မြန်မာနိုင်ငံကြီးကအရန်ကိုအားကောင်းလာပါတယ်နော်အားကောင်းလာပါတယ်ဆိုတော့ကိုယ်နိုင်ငံကြီးကိုကရှုတ်တွက်လို့မရဘူးပေါ့နော်အဓိကတော့ဇွဲလုံလောက်ဝရိယအင်မတန်ပြင်းထန်တဲ့မြန်မာပြည်သူလူထုရဲ့ဇွဲလုံလောက်ဝရိယအင်မတန်အားကောင်းလာတာကိုတွေ့ရပါတယ်နော်အားကောင်းလာမကောင်းလာဆိုလို့ရှင်ရှုတ်ကြည့်လိုက်ဘယ်အဆင့်ကိုရောက်နေလဲနော်โอเคဝင်လာတဲ့သူတွေအားလုံးရှေ့ပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်နော်โอเคโอเคအဲ့တော့ဟို comment တွေမှာမှန်ကြတာလည်းကျေးဇူးတင်ပါတယ်နောက်ပြမှာဒီနေ့ညပိုင်းထိပေါ့เนาะညပိုင်းထိကိုနောက်ဆုံးရတဲ့သတင်းတွေကိုညပြည့်အနေထားသတင်းတွေကိုမနက်ကသတင်းတွေကိုနောက်မြန်မာနိုင်ငံတဝမ်းမှာရှိနေတဲ့သတင်းတွေကိုနောက်ကဘာနဲ့ပတ်သက်ပြီးတော့မှကျောင်းမြန်မာနိုင်ငံနဲ့ပတ်သက်နေတဲ့ဟာတွေကိုအားလုံးကိုအာဆီယံမှာမှကြံပေါ့เนาะအားလုံးကို speed out လုပ်ပေးမယ်เนาะစစ်ဆက်ဆက်စုံစုံလင်းလင်းလေးအတက်နိုင်တဲ့မျိုးကိုလလမ်းမိတလောက်ပေါ့နော်ကျွန်တော်လလမ်းမိတလောက်ကျွန်တော်တို့ဒီမှာတခါလေးစပြောက်လုပ်ပေးမယ်နော်ဟုတ်ပြီလားအဲ့တော့အားလုံးဝင်လာကြတဲ့မိဘညီကိုမောင်နှမများအားလုံးကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့တအားလုံးပါတချို့သောမိဘပြည်သူညီကိုမောင်နှမတွေကအလုပ်တွေလုပ်လို့မြန်မာနိုင်ငံအကြောင်းမသိလိုက်အောင်ဘူးဆိုလို့ရှိရင်နေတိမြန်မာကိုစီဖတ်လုပ်ထားလိုက်ပါအဲ့တော့နေတိမြန်မာကဒီနေ့လုံးသတင်းတွေအားလုံးကိုဒီမှာတခါလေးပြောသွားပေးပါမယ်เนาะဒီ page မှာပြောသွားပေးပါမယ်အသေးစိတ်ပေါ့เนาะအသေးစိတ်ပေါ့အသေးစိတ်အဲ့ဒါလေးပြောမယ်ပြီးလို့ရှိရင်ညပိုင်းအထိเนาะညပိုင်းသတင်းလေးထူးထားဟာလေးတွေအစားအကုန်လုံးပြောသွားပေးသွားမှာဖြစ်ပါတယ်ခင်ဗျာအားလုံးနေ့တိမြန်မာ page အသစ်ကိုရောက်လာတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ကျေးဇူးပါတယ်เนาะအားလုံး159ယောက်မင်္ဂလာပါ162ယောက်မင်္ဂလာပါနော်ဝင်လာတဲ့သူတွေအားလုံးအစိတ်ကြမှာချင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေညကြပါเนาะအဲ့တော့ဒီချိန်ဆိုတော့အားလုံးလည်းအားကြပြီပေါ့เนาะအဲ့တော့အားကြပြီဆိုတော့ line မောတက်လာပြီးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ဝင်လာတဲ့သူတွေအားလုံးကshare ပေးပါเนาะအားလုံးဝိုင်း share လို့ရပါတယ်เนาะ okay 158ယောက်ကျေးဇူးပါ180နဲ့တယောက်ကျေးဇူးပါအဲ့တော့နေ့တိမြန်မာပေးအစ်တလေးကို cfast လောက်ထားတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်နော်ပြီးတော့ follower လောက်ထားတဲ့မိဘညီကိုမောင်နှမတွေအားလုံးကျေးဇူးတင်ပါတယ်နော်အဲ့တော့နေတိမြတ်မှာ base လေးကို cfast လောက်ထားတဲ့သူတွေကျေးဇူးတင်တယ် share ထားတဲ့သူတွေလည်းကျေးဇူးတင်ပါတယ်နော်အဲ့တော့ညဝေပြီးကြားတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ် okay ကျေးဇူးတင်ပါတယ်အားလုံးဝင်လာပြီးကြစောင့်လိုက်ရတာတဲ့192မင်္ဂလာညချမ်းပါခင်ဗျာမင်္ဂလာညချမ်းပါ share ပြီးပါပြီတဲ့ share ပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ် okayရှင်းပြတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်เนาะ195ယောက်မင်္ဂလာပါတဲ့ဒေါခင်ဦးကျေးဇူးတင်ပါတယ်194ယောက်ဝင်လာပါပြီတဲ့ဝင်လာပြီကျေးဇူးတင်ပါတယ်ဝင်လာတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကဲ190 193ယောက်193ယောက်193ယောက်194ယောက်ဘယ်နှယောက်ရှင်းထားလဲကျွန်တော်ကြည့်လိုက်မယ်เนาะ199ယောက်မှာဘယ်နှယောက်ရှယ်ထားလဲကျွန်တော်ကြည့်လိုက်မယ်203ယောက်115ယောက်ရှယ်ထားပြီးတဲ့ကြောင့်ကျေးဇူးတင်ပါတယ်ဝင်လာတဲ့မိဘညီကိုမောင်နှမတွေတဲက135ယောက်ရှယ်ထားပြီးတဲ့အတွက်ကြောင့်မို့လို့ကျေးဇူးတင်ပါတယ်ပွဲကအရန်ကောင်းနေပြီနော်ပွဲကအရန်ကောင်းနေပြီရေလက်မိုက်နေပြီနော်အဲ့တော့ကမ္ဘာအရေးနဲ့မြန်မာအရေးနဲ့ကိုဆက်တော့မယ်နော်ဆက်တော့မယ်ဆိုတော့အရန်အရေးကြီးနေပြီကျွန်တော်တို့ကမ္ဘာအရေးနဲ့မြန်မာအရေးနဲ့ဆက်နေတဲ့ဂျာကာလာမှာအကြမ်းမဲ့စစ်ကောင်စီရဲ့လော်ဘီတွေကိုတရိထားနော်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့သတင်းအဖြစ်အပျက်တွေကိုတရိတာကမ္ဘာအရေးနဲ့မြန်မာအရေးနဲ့ကမ္ဘာအင်အားကြီးနိုင်ငံနဲ့မြန်မာနဲ့အဲ့လိုမြန်မာပြည်သူလူထုနဲ့ပေါင်းတဲ့ကာလာရောက်နေပြီအဲ့တော့ကျွန်တော်တို့ပြည်သူလူထုကအရန်သတိထားမှာဖြစ်ပါတယ်နော် main point ပေါ့နော်ဟိုလမ်းဒီမာတွေပြောလို့ရှိရင်လမ်းဆုံအဲ့ဒီလမ်းဆုံကဘာလဲဆိုလို့ရှိရင်တကယ် main point နေရာတွေကိုစုံမဲ့ပေါ့နော်အကူအပြောင်းစုံနေတဲ့နေရာအခုဆိုလို့ရှိရင်ကျွန်တော်ရဲ့မြန်မာနိုင်ငံရဲ့နိုင်ငံကြီးရဆိုလို့ရှိရင်ကမ္ဘာအင်အားကြီးနိုင်ငံနဲ့မြန်မာပြည်သူလူထုနဲ့အဲ့လိုပေါင်းဆက်နိုင်ငံကြီးလမ်းကြောင်းအစုံမှတ်ကိုကျွန်တော်တို့ရောက်နေပြီဆိုတော့ကိုဒါတရင်ကောင်းပါကျင်ပါတယ်เนาะအဲ့တော့တွားနေတဲ့အခါမှာ
เป็นแล้วยาวนี่บีเลยเป็นชินีดูกูยาวนี่บีเลยสระจันทร์รูปีดูดูดูกะแทบจะมากกว่าวันนะจันทร์รูท้าวกูไล่ท้ามาเฉพาะเนาะเราเตยเตยจันทร์รูกะกูเย็บยามาในไงยี่เย่สตรีจีบอเนาะสตรีจีเนี่ยบลาวที่อยู่อาตานี่เดเลยบลาวที่อาเก้านี่เดเลยปีดูดูดูเย่เอ็นอาเลยบลาวที่กูเลี้ยงท่านนี่เดเลยปีโลชินปีดูดูดูเย่จุ๊ยจ่อตานี่เนี่ยถูกขวานในไงจีเอ็นปานยาริกาอ๋อမြန်မာနိုင်ငံသူမြန်မာနိုင်ငံသားပြည်သူလူထုနဲ့အတူဘယ်လိုမျိုးဆက်ဆံမှုတွေရှိတယ်လဲဆိုတာကိုကျွန်တော်ပြည်သူလူထုကအဲ့ဒါလေးကိုပို့ပြီးတော့မှအဓိကဆောင်းပေးပြီးတော့မှသွားမှာဖြစ်ပါတယ်အဲ့တော့ပြည်သူကပြည်သူသွားတဲ့လမ်းကြောင်းကိုပို့ပြီးအာယုံဆိုင်တယ်လေပို့ပြီးအောင်မြင်မှုတွေကပို့ပြီးဝင်လာမှာဖြစ်ပါတယ်เนาะအောင်မြင်မှုတွေဝင်လာမှာဖြစ်ပါတယ်เนาะအဲ့တော့294ယောက်ဂျေဇုတင်ပါတယ်เนาะအဲ့တော့ပွဲကြီးပွဲကောင်းနေနှွှဲမှာပွဲကြီးပွဲကောင်းနေနှွဲမှာပွဲကြီးပွဲကောင်းနေလာမှာဆိုတော့အောင်မြင်မှုတွေကလည်းဝင်လာရင်အထုပ်တွေအထည်ကြီးတွေနဲ့ဝင်လာတာအထုပ်တွေအထည်ကြီးတွေနဲ့တူပြည်သူလူထုဘယ်လောက်ပြင်ထားလဲပေါ့ဒီຫນွေဦးတော်လိုင်းမှာเนาะကချင်ကရကရင်ချင်းပါမမော်ဒခိုင်ရှင်ပြည်နယ်နဲ့တိုင်းစလေးခုမှာပြည်သူလူထုကဘယ်လောက်ထိပြင်ထားသလဲဘယ်လောက်ထိပြင်ဆင်ထားသလဲအဲ့ဒီပြင်ဆင်မှုအတိုင်းကိုအကျိုးသက်ရောက်မှုတွေခံစားရမှာဖြစ်ပါတယ်เนาะပြီးတော့ပြည်သူလူထုကကျွန်တော်တို့ဒါရှင်းလင်းပြောပြခဲ့တဲ့အတိုင်းပဲ2008ဦး8ထဲမှာကျွန်တော်တို့2008 6ဦးထဲမှာကျွန်တော်တို့မရှိတော့ဘူးကမ္ဘာဥရိနဲ့ဒီအပြည်ပြည်ဆိုင်ရာတရားစီရင်ရေးထဲမှာပဲရှိသွားတာဖြစ်တဲ့အတွက်ကြောင့်မလို့ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့မြန်မာပြည်သူလူထုနဲ့ပေါင်းစပ်တဲ့မြန်မာနိုင်ငံရေးအချိုးအကွေ့လမ်းဆောင်ကိုရောက်နေပြီလမ်းဆောင်ရောက်နေပြီဆိုတော့စိတ်လုံရှားစရာကောင်းတယ်နောက်ပြီးတော့စိတ်ဝင်စားစရာကောင်းတယ်နောက်ပြည်သူလူထုရဲ့ဟိုကြည့်လိုက်တော့54%တော့တော်တော်များတာပဲเนาะဒါပေမဲ့ပြည်သူလူထုရဲ့စီးလုံးညီညွတ်မှုအားနဲ့ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့ဘယ်လိုပေါင်းစပ်မလဲကမ္ဘာမှာအင်အားကြီးနိုင်ငံတွေရှိတယ်အင်အားကြီးအဖွဲ့အစည်းတွေရှိတယ်အဲ့ဒီအင်အားကြီးနိုင်ငံနဲ့မြန်မာပြည်သူလူထုနဲ့ဘယ်လိုပေါင်းစပ်သွားတယ်လဲဘယ်လိုမျိုးစုပေါင်းသွားတယ်လဲဆိုတဲ့ဟာတွေကိုမျက်ချိမပြတ်ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะမျက်ချိမပြတ်ကြည့်ရမှာဖြစ်ပါတယ်ပြီးတော့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကသတင်းအဖြတ်မှောက်တွေကိုဘယ်လိုလုပ်တယ်လဲဘယ်လိုမျိုးပြည်သူလူထုပေါ်မှာစိုက်ဝါးတွေထည့်တယ်လဲเนาะဂျင်းတွေထည့်တယ်လဲเนาะသူတို့ဂျင်းတွေထည့်ခဲ့လို့ပဲနှစ်ပေါင်း80ကျော်လောက်ကိုကျွန်တော်တို့ဂျင်းလွတ်လပ်ရေးတွေရခဲ့တယ်လို့ဂျင်းအတက်ပညာပေါင်းမြောက်များစွာထဲမှာဝိလေကြောင့်ပဲဖြစ်ခဲ့ရတယ်အခုကတော့ဂျင်းတွေအတက်တွေမရှိတော့ပြည်သူက78ထပ်ကိုတာလွန်ဆောင်ထပ်တဲ့ပြည်သူ့ကာကွယ်ရေးဖက်ဒရယ်ဒီမိုကရေစီကိုအပီယူလိုက်ပြီဆိုတော့စိတ်ချရတယ်เนาะစိတ်ချရတယ်စိတ်ချရပြီးတော့မှပြည်သူလူထုရဲ့နိုင်ငံရေး strategy ကိုတောက်လျှောက်ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်ပြီးတော့အခုကျွန်တော်အရင်စိတ်ဝင်စားနေတာကမ္ဘာအင်အားကြီးနိုင်ငံနေနဲ့တူပြည်သူလူထုဘယ်လိုမျိုးပူးပေါင်းပြီးသွားတယ်လဲနော်အမှန်တမ်းပြောမယ်ဆိုလို့ရှိရင်ပြည်သူလူထုကမရှိရှိတဲ့အင်အားကိုရှိအောင်သုံးလိုက်တာ။နော်မရှိရှိတဲ့အင်အားပေါ့။အကြမ်းမဲ့စစ်ကောင်စီကငါတို့မှာလက်နက်တွေရှိတယ်။ငါတို့မှာငွေအင်အားတွေရှိတယ်။ငါတို့မှာနော်စုဆောင်ထားတဲ့အမြောက်ကြီးတွေရှိတယ်။အားဘာဖြစ်တယ်ညာဖြစ်တယ်ဆိုအကြမ်းမဲ့စစ်ကောင်စီကအဲ့ဒီအရာတွေပေါ်မှာဖြည့်ချောက်ပြေချောက်ပြီးတော့မှပြည်သူလူထုကိုအနိုင်ကျင့်စော်ကားပြည်သူကဘာမှမရှိသေးပါဘူး။ဒါပေမဲ့ပြည်သူကဘာမှမရှိတော့ရှိအောင်ပြန်လုပ်နိုင်တယ်။ပြောချင်တာကဒီຫນွေဦးတော်လန်ကြီးကိုဆင်နွှဲရင်းနဲ့ပြည်သူရဲ့အားကိုပြည်သူသုံးသပ်နေပြီ။နိုင်ငံရေးဆိုတာပြည်သူအင်အားရှိအောင်လုပ်ပြတာ။ပြည်သူတိုးတက်အောင်လုပ်ပြတာ။နော်။ပြည်သူအားရှိအောင်လုပ်ပြတာပြည်သူတိုးတက်အောင်လုပ်ပြတာပြည်သူလူထုအသိဉာဏ်ပညာတွေပွင့်သွားအောင်လုပ်ပြတာအဲ့ဒါနိုင်ငံကြီးပဲမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကမြန်မာနိုင်ငံရေးကိုအခြေအနေအမှန်စွာတည်လာပြီးတော့မှစူးစမ်းခြင်းနဲ့စိတ်တွေနော်နောက်ပြီးတော့မှဖောက်ထွက်ခြင်းနဲ့စိတ်တွေဖြစ်လာအောင်လုပ်ပြတာဒါပဲနိုင်ငံရေးတွေပဲဒါကောင်းတယ်ခုຫນွေဦးတော်လန်ကြီးဖြစ်သွားတာမြန်မာနိုင်ငံမှာဖြစ်သွားတာဂျင်းနဲ့တယ်ဘာကြောင့်ကျင်းနေလဲနှစ်ပေါင်း80ကျော်အကြမ်းမဲ့စစ်ကောင်စီလူပေါင်းဝါတာတွေဆက်သိမ်းသွားပြီပြည်သူကလက်ဆောင်ထက်တယ်လေလက်ဆောင်ထက်တော့တက်ကနက်တက်ကနက်တက်ကနက်တက်တန်းဟိုထောက်ထွက်နိုင်နေပေါ့နော်ဒ
ท่าท่านไหนเนี่ยสรอาจารย์แม่สิกองสีเนี่ยนะจ้าสมุปูยอตรูปกะเพชรตัววิเนาะไอ้รอฉันรู้เวลาเนี่ยตุลีอาลงไลน์เชลลุยาบาร์เร่เนาะไลน์เชลลุยาบาร์เร่ต้องว่าคุณเซนเนชิยาต้องว่าคุณเซนเนลียาไลน์เชลลุยาบาร์เร่พี่รอเชนนิติมยามาเบสกูถ้าซีฟัสเราทานลุยาบาร์เร่ฟอลโลว์เราทานลุยาบาร์เร่เนาะไอ้รอคุยสโลชินเมื่อมาในงานเยียกับบ้านในงานจีในงานจีบอกว่าเอออาในงานจีเนี่ยป้องเสร็จเด็ดฟลูบากุตัวเมย์ป้องเสร็จเด็ดฟลูบากุตัวเมย์สโลคุเมื่อมาในงานเยียเนี่ยปัตตาบีโรอเมริกันการ์โรตีจ่าเลยสกาโลนิโอปูบิโรมาต้องลาเราตีอะไรอาซาเกรกูกับตำราจูบันดังกับตัวพิอบิดาเป็นคนมาตัวตัวพิอบิดาอาจารย์แม่สิกองสิวมีโนมูมาแมนเนี่ยอเมริกาเนาะอย่างเป็ดตาเลยบางอย่างเป็ดตาเลยส่วนนายงานนี้มาสิทธิ์จะมาเปล่าตู้เย่เอาชมว่าอย่างเช่นเนี่ยนายงานนี้มาดิโมคราซีจะเจ้าไอ้ที่ดูรู้ยื้อเช็ดเต็มเอาเดี๋ยวปูจะได้ไม่ตัวตัวสิทธิ์จะลงมาเปล่าสิทธิ์กะสิทธิ์กะน้ำมาไม่ชิมไหมกายไม่เที่ยมไม่เที่ยมไหมสิทธิ์กะสิทธิ์อะไรลูกเลยท้าเว้ยนายงานนี้มาหัวมีรู้มาโอ้กันแล้วนี่ทุลกันแล้วนี่น้าบรมมาพี่ดูดูรู้ดูข้าไปแล้วมันรู้อเมริกาสิทธิ์กะอย่างเช่นเนี่ยยื้อเช่นเนี่ยเนาะไอ้ไอ้ไดเมตัวเลยเราประมาณปีดูรู้ๆตั้งละเลยสู้อย่างบาปเช่นเลยบาลูเช่นเลยอะไรกูน่ากลัวอย่างนี้ปั้มปูเลยแต่อเมริกันเสด็จกะไอ้ตัวพอตัวว่าไปอะคุอเมริกันมาชินีเลยสู้อย่างกันเลยถ้าเนี่ยมาปีดูรู้ๆเนี่ยปูบ้าไหมเนี่ยมาปีดูรู้ๆรู้ว่าจะเดี๋ยวพิเศษไปไหมพระเจ้าเลยสู้อันนี้เลยตัวกูกูยี่ปีแต่ละตัวเยอะจริงไหมเนาะอเมริกันรู้มั้ยเลยตัวเราอันนี้เนี่ยลูกดีกว่ากูยี่ปีแต่ละตัวเองเนาะอันนี้เนี่ยดูเมื่อมาเนี่ยก็มาตั้งแต่อันนี้นี่ละก็ปีดูลูดูเนาะปีดูลูดูอันนี้ป้ามีอาสาอันนี้เกลเนาะอาจารย์มาสิกองสิ่งจุ่มจิ้วขันซาจิ้งกูเนี่ยป้ามีอาสาขันซาเกลเนี่ยมาปีดูปีได้ยังบ่เนาะเนี่ยผู้คนเนี่ยช่วยชิมบาริจ้าเอาเท่ากับมีสูงยินซันขันซายาไปแล้วนั่งเงาเลยเอาคนปีตัวอย่างดีเลยไปแล้วนั่งเงาตาเดียวเยอะข้าราชการคนเลี้ยงเมียเนาะพี่เลี้ยงเนี่ยเราส่งเนาะยามาปีดูปีได้ยะอจุยเลยตู้เย่อจุยเลยสับยาเลยเป็นกูตู้เย่จำพมุตเตพมุยเอามายามาปีดูปีได้ยะตัวข้าข้างในข้าจ้าเราท้ายลูด้าจินสานามุเราว่าไม่ชีเลยนายยามเช่นนี้เลยจะรู้ยามาไหนกันลูด้าจินสานามุเราว่าไม่ชีรออเมริกันทาวเวอร์ยูจีบออกมาอันนี้เราตัวสตรีมมาทั้งเลยเป็นนี่เป็นนี่มาเราไม่รู้จะมาเสกของสิบกะยามาปีดูปีดาไปดูโรมินุตั้งไล่เด้อเนาะตั้งไล่เด้อเนาะสบมาตัวสเตย์แมนนี่เราชอบทุกแก่เลยพี่ว่าจะมาเสกองซิวส่องจีเลยพี่รู้สิจะมาเสกองซิวเนี่ยปัตตาเดฮารีโอตัวเรียยี่ยูรายโอเราชอบเล่าเลยจะมาเสกองซิวการ์โรมามุเบเนวันนั้นตัวเราสับพี่ว่ามาไม่ไม่ด้วยงูนัดดาวเราส่งจ้าเราไม่ยาเราหูภาพเช่นอะไรโอเคอเมริกันเตยองวิจิญญาไล่ตัวเนี่ยมาปีดูลูดูบ้างยัดดีไหมถ้าไปเราที่นี่มาสโลชินอ่ะเนี่ยมาปีดูลูดูบ้างยัดดีไหมอเมริกันเราเตรียมไว้โอ้ชิญญาไล่ไปเราชิญญาไล่ได้ตั้งงูฉันรู้มีอาอาชีพดีมาเลยฉันรู้ตัวอีกรอบมาชิญญาจัดดีสเตย์มันดีมาฉันรู้เลยตัวจิลุยาวอะไรเนาะตั้งนี้ชิญญาจัดดีมาเลยตัวจิลุยาวอะไรเนาะเออเนี่ยมาปีดูลูดูกางซามันเนี่ยปะนั่นเท่านั้นนะเซนเนี่ยเนี่ยมาปีดูลูดูกางซามันเนี่ยเนี่ยมาปีดูลูดูပေါ့အကြောင်းဟာပူပြီးထွန်းတောင်းမယ်နှစ်ဖြစ်ပါတယ်။ဟိုမြန်မာနိုင်ငံမှာဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်နော်ကြိုက်တဲ့ဘာသာကြိုက်တဲ့ဟာကိုယ့်အနေကိုလွလွလပ်လပ်ကိုးကွယ်နိုင်တယ်။ဒါပေမဲ့မြန်မာနိုင်ငံပေါ်မှာတော့မယုံပါပါနဲ့။မြန်မာပြည်သူလူထုပေါ်မှာတော့မယုံပါပါနဲ့နော်။မြန်မာနိုင်ငံနဲ့မြန်မာပြည်ကြိုက်တဲ့ဘာသာကိုးကွယ်နိုင်တယ်။နော်လွတ်လပ်စွာဒါပေမဲ့မြန်မာနိုင်ငံနဲ့မြန်မာပြည်သူလူထုပေါ်မှာမယုံပါဘူးအရေးကြီးပါတယ်။เนาะญาติနိုင်ငံကိုကောင်းကျိုးပြုပါအဲ့ဒါကမြန်မာပြည်သူလူထုဘက်ကနေပုံမှန်ရက်တည်ဖို့အတွက်အမေရိကန်လောက clear ကြီးညာပြီးသွားပြီဆိုသူတို့ကကြီးညာတယ်ဆိုတော့မြေပြင်အနေထားမှာသူတို့အဆင်သင့်အခုအကြံဖတ်စစ်ကောင်စီဒီတက်သူအကြံဖတ်လို့မရဘာကြောင့်အကြံဖတ်လို့မရလဲဆိုလို့ရှိရင်ကျွန်တော်ပြောခဲ့ပြီးသားကျွန်တော်ရဲ့မြန်မာပင်လယ်ပြင်တွေရောဟိုဘက် sorry ဒီပင်လယ်ပြင်တွေပေါ့
ป็นอะไรเป็นนี่ดาวเช้าก็จะนรุจีดาลูชินไล่จีไล่อโกลงว่าเสด็จมาเลยอโกลงว่าชาทับิดาดีแต่ทัศน์สกาลาลูชินนิบิโรปยาจาวเวชีดีแต่ทัพปีปีดูลูดูก็ไหนเจ้าสมมูลีตัดพิมูลีทัดลงไหมทัดจู่จอมสูรุชินอาจารย์มาสกังสิปยาจาวเวชีเนาะดีเช่นมาไหนไงมาจังไปนี่ทำอาจารย์มาสกังสิเอาไปไหมเน้นเล่มาลูลุ่มยาเน้นเล่มาลูลุ่มยาแล้วดิโมกราซีจะจ้าไปปีดูลูดูยาสมยาจะกูรักเขาไหมท้าไปแล้วไม่กลัวเลยปีดูลูดูยาฟลูกูไปจีเนาะปีดูลูดูเนี่ยปัตตาเดฟลูไปจีโอเคฮอบบี้ล่ะแล้วเมื่อมาไหนก็มาตบ่าวว่าจะจ้าปีดูลูดูกันช่วยเช็ดเท้าเด็ดตุ๊ดานเลยเมื่อมาไหนก็ยี่มาไหนยามาพิบาร์เลยเนาะไหนยามาพิบาร์เลยแล้วเรายูยูชินชินลีไปตบ่าวว่าจะจ้าไปเมื่อมาเนาะตบ่าวว่าจะจ้าไปเมื่อมาโอเคแล้วเมื่อมาไหนก็ยี่กับอเมริกันก็รอเก็บท่านได้ดอกเมื่อมาปีดูลูดูก็กุญแจไม่รู้จะเอาไปว่าไปไอ้รออเมริกันก็วงโซဝင်လာมาล่ะဘလို့ဝင်လာมาလဲအမေရိကန်ကတော့အကြမ်းတ်စစ်ကောင်စီနဲ့နောက်ပြီးမှတရုတ်ကွန်မြူနစ်တို့ဝင်ရောက်စော်ကားခြင်းပြုမှုလို့မရအောင်သူဒီအပေါ်အထက်စီကနေကာကွယ်နေသူလို့ပြင်လဲပြင်มาလဲသူဒီကာကွယ်ဆောက်ရှောက်ထားပါတယ်နော်အဲ့တော့ပြည်တွင်းထဲမှာဘာတွေဖြစ်လာလဲမြန်မာပြည်သူလူထုအင်အားတောင်းလာအောင်တော့သူတို့လုပ်ပေးလိမ့်မြန်မာပြည်သူလူထုအင်အားတောက်မှမြန်မာနိုင်ငံကအင်အားတောက်လာမှာအဲ့ဒီအချက်လက်ကိုသူတို့အဓိကလုပ်ပေးလိုက်အဲ့ဒီတော့မြန်မာနိုင်ငံမှာပြည်သူလူထုကလည်းပါတယ်ပြည်သူအင်အားတောက်အောင်ကိုပဲပြည်သူကချနေတာခုပြည်သူလူထုအင်အားတောက်နေပြီပြည်သူလူထုဘယ်လောက်အင်အားတောက်နေဆိုတာအခုပြောပြမယ်နိုင်ငံရေးဆိုတာသူ့ရဲ့ဘောင်နဲ့သူ့ရဲ့ဟာနဲ့ကျွန်တော်တို့ကထုတ်ပြန်နိုင်လို့ရှိရင်အဲချောအေးတဲ့ခမည်းရဲ့ကွန်မန့်ကိုကျွန်တော်တို့ကမဖတ်ချင်ဘူး။ဘာကြောင့်ခမည်းရဲ့ချိုးအေးဆိုတဲ့အမျိုးသမီးခမည်းရဲ့ကွန်မန့်ကိုမဖတ်ချင်တာလဲဆိုလို့ရှိရင်ခမည်းကနိုင်ငံရေးထွက်ပေါက်ပိတ်နေတဲ့ပုံကို။ဘာကြောင့်လဲဆိုခမည်းရဲ့နိုင်ငံရေးထွက်ပေါက်ပိတ်လာမပိတ်ဘူးလားဆိုတာခမည်းကွန်မန့်ကတွေ့ရတယ်။ဟုတ်ပြီလား။အဲ့တော့သူကဟိုလာပြီးတော့မှဒီတဲမှာလာပြီးတော့မှကွန်မန့်ပေးတာ။အဲ့တော့ဒါခမည်းရဲ့အတိုင်းဝိုင်းမဟုတ်တဲ့အတွက်ကြောင့်ခမည်းကိုဒီအတိုင်းဝိုင်းနဲ့ကနေကျွန်တော်တို့ကမောင်းထုတ်လိုက်တယ်နော်။အာယုံနောက်တယ်စေရတွေစူရတွေမလောက်တော့အာယုံနောက်တယ်သူ့အတိုင်းဝိုင်းမဟုတ်ဘူးထိုးတော့တတလေးပဲဟိုငေါ့မနေတော့နော်ဟိုဘယ်လိုပြောမလဲဟိုသူတို့ကကန့်လန့်နေလीမွေးကလေးကကန့်လန့်အမျိုးတွေလှုပ်တော့တိုင်းမှာလည်းကန့်လန့်ရက်ကွက်ထဲမှာလည်းကန့်လန့်နော်နေရာတိုင်းမှာကန့်လန့်ကောင်းနေရတော့ဘလို့မှသွားပြီးပြောလို့တော့မရဘူးအဲ့တော့ကျွန်တော်တို့သွားမဲ့လမ်းကြောင်းကိုကျွန်တော်ဆက်သွားမယ်ဖလိုးတွေကိုကျွန်တော်တို့ထပ်ပြောမယ်ပြည်သူအင်အားတောင်းအောင်လုပ်ပေးလိုက်မယ်ပြည်သူလို့ပြောလိုက်တဲ့အခါမှာပြည်သူကာကွယ်တပ်ဖွဲ့တွေလည်းပြည်သူပဲ PDF တွေလည်းပြည်သူပဲတိုင်းသားလက်နက်ကိုင်တွေလည်းပြည်သူပဲပြီးလို့ရှိရင်အိမ်မှာရှိနေတဲ့ပြည်သူလူထုကလည်းပြည်သူပဲအဲ့တော့ပြည်သူလူထုအားလုံးကိုအင်အားတောင်းအောင်လုပ်ပေးလိုက်မယ်အဲ့ဒီတဲမှာမှာအဓိကကြတဲ့ဒီပြင်အနေထားမှာရှိနေတဲ့လူတွေအားလုံးကိုပို့ပြီးအင်အားတောင်းလာလာလိုက်မယ်ဖလိုးရီယာဒါပဲအဓိကပြည်သူလူထုစီရေးအတတ်ပညာကျွမ်းကျင်ဖို့အရေးကြီးတယ်ကျွမ်းကျင်လားမကျွမ်းကျင်လားတော့မသိဘူးအကြမ်းတ်စစ်ကောင်စီနားကားနေရတော့နေတိုင်းပဲနော်အကြမ်းတ်စစ်ကောင်စီနားကားစီရမယ်ပြည်သူလူထုကိုစိန်ခေါ်ခဲ့တဲ့ကောင်နားကားစီရမယ်ပြည်သူလူထုကကမ္ဘာအဆင့် level ရှိအဆင့်နဲ့သူတို့ကပြင်းမှာနော်တဖြည်းဖြည်းနဲ့ PDF တွေကတင်နန်းတက်တယ်ဆိုတော့အုံနောက်ထပ်ပေါ့နော် PDF တွေမှာပါဝင်နေကြတဲ့ပုံကိုယ်တွေကကမ္ဘာတရင်နေလဲသူတို့ဖတ်တတ်တယ်နော်ဘာသာပြန်စရာမလိုဘူးခင်ဗျားတို့အကြမ်းမဆစ်ကောင်းစီအုပ်စုတွေကလူဘာသာပြန်ပြီးစားရီစီးနေစရာမလိုဘူး PDF တွေမှာတော့နဲ့ကမ္ဘာတရင်ကိုတရဆက်ယူပြီးဖတ်သွားနိုင်တဲ့ပုံကိုယ်တွေပါတယ်အဲ့တော့အခုဆိုလို့ရှိရင်နိုင်ငံတကာနိုင်ငံအင်ပါယာအကြီးနဲ့သွားပူပေါင်းမယ်။ကဲโอเคခင်ဗျားတို့အရင်အထင်သေးတာလေတိုင်းရင်းသားလက်နက်ကိုင်တွေခင်ဗျားတို့အကြမ်းမတ်စစ်ကောင်စီအရင်အနှစ်နှစ်ကာလလအထင်အရင်သေးတာလေမြန်မာတိုင်းရင်းသားလက်နက်ကိုင်တွေကို
ขมารู้ยังเทนดีทานเนาะโอเคยังเลยกู PDF ที่ป่าลาบีเนาะตอนบอมีเจ้ามาคอยจ้า PDF ที่อารมณ์ว่าป่าลาบีโอเคยังเลยโอเคขมารู้อาจารย์พัสดีกองสีเลยใจเด็ดอินบายันเนี่ยตัวผู้บ้างไหนเนี่ยที่อินบายันลีวีดีเลยกบ้านในเงี้ยที่อินบายันเนี่ยผู้บ้างไหมแกเป็นไอ้ชิซะเมียนมาနိုင်ငံသူမြန်မာနိုင်ငံသားတွေကတော့တရုတ်ပြည်သူမြန်မာနိုင်ငံတမနာနိုင်ငံတော့မဖြစ်အဖြစ်မခံဘူးเนาะရှင်းလားဗာလဲတရုတ်ပြည်သူမြန်မာနိုင်ငံတော့ဆိုတော့နာမည်အဖြစ်မခံချင်ဘူးတရုတ်ပြည်ရဲ့အစိတ်အပိုင်းကြီးတွေမှာမြန်မာနိုင်ငံမပချင်ဘူးတီးတီးတတလေးနဲ့သူကနေသူလာတယ်အမေရိကန်အခုမြန်မာနိုင်ငံယူပါတယ်ဆိုတာကစီးပောင်တစ်ခုတည်းကနေပြီးမှပဲလှုပ်ပေးသွားတာတလားစီးပောင်တစ်ခုပြည်သူအင်အားရှိအောင်အဲ့လိုမျိုး flow တွေထဲကနေလို့မှဝင်လောက်ပြီးနေတာနော်မြန်မာပြည်သူလူထုတဲမှာအဓိကကြတဲ့ပုံကိုယ်တွေကိုအင်အားပေးနေတာနော်ဟုတ်ပြီလားတရုတ် community လို့လူတက်ဖို့အတွက်အားပေးအားမြောက်တဲ့မှာအမေရိကန်မပါဘူးနော်ဟုတ်ပြီလားတော့လက်ရှိမြေပြင်မှာရှိနေတဲ့ PDF တွေတိုင်းသားလက်နက်ကနေအားလုံးကအကာအကွယ်စောင့်ရှောက်နေရဆိုတာကလည်းခင်ဗျားတို့အကြမ်းမ်းစစ်ကောင်စီကလူလိုက်တက်နေလို့တိုက်ပွဲဝင်နေရတာဒါပဲအဲ့တော့မြန်မာနိုင်ငံမှာလူစားတတ်တဲ့အသင်းအဖွဲ့တည်တယ်နော်ခင်ဗျားတို့ဘယ်တော့မှမင်းနဲ့မတွတ်တွဲခံကိုတတ်သွားတာဘယ်အဖွဲ့စီကစားတတ်သွားတာလဲမတွတ်တွဲခံကိုအကြမ်းဖက်သွားတာဘယ်အဖွဲ့စီကတော့တတ်ထားတာလဲဆိုတာတမိုင်းမှတ်တမ်းရှိတယ်။နှွေဦးတော်လိုင်းမှာစီးပောင်ကြုံလုံပြီးတော့ပြည်သူလူထုကိုတပ်ဖြတ်မှုစတင်ခဲ့တဲ့အဖွဲ့အစည်းဒီဘယ်အဖွဲ့အစည်းလဲ။အဲ့ဒါတိုင်းပြည်လုံးသိတယ်။တကဘာလုံးသိတယ်။နော်။အဲ့တော့ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီဘက်ကကောင်းတွေကနေတိမြန်မာထဲမှာလာပြီးတော့မှခင်ဗျားတို့ကွန်မန့်နေဗျံပရာတွေလာပြီးလို့မရ။နော်။တတိအထောက်တန်းခိုင်လုံမှခင်ဗျားတို့လာကွန်မန့်ပြီးလို့ရမယ်။နော်ခင်ဗျားတို့ရဲ့ comment ကိုကြည့်လိုက်ပြီဆိုရင်တတိလည်းအခိုင်မအခြေလည်းမရှိဘူးအမြင့်လည်းမရှိဘူးတတိခိုင်မမှုလည်းမရှိဘူးဆိုလို့ရှင်တော့တန်းချောင်းတော့ဒိုးတော့အဲ့လိုမျိုးတော့ဖြစ်နေမယ်ကဲ okay ကြည့်ရအောင်ပြည်တွင်းသတင်းတွေကိုကျွန်တော်တို့ speak out လုပ်ပေးတဲ့အခါမှာပေါ့နော်အကြမ်းမတ်စစ်ကောင်စီရဲ့ရုံးမှမှုတွေကိုကျွန်တော်တို့ကြားရမယ်နော်ပြီးလို့ရှိရင်ကျွန်တော်ဒေတာကာကွယ်ရေးတပ်ဖွဲ့ရဲ့အောင်မြင်မှုတွေနော်တခါတလေကြားလို့ရှိရင်လည်းတချို့တော့အခက်အခဲတွေကိုကျွန်တော်ကြားရလိမ့်မယ်เนาะအဲ့တော့သတင်းပေါင်းစုံကြားရမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးဒါမျက်စိဆွေးနားဖွင့်ကြပါကိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့အခုဒီချိန်မှာနောက်ဆုံးရရှိထားတဲ့သတင်းကတော့ဒီဇင်ဘာတက္ကသိုလ်ကျောင်းသား2ဦးကိုမြန်မာနိုင်ငံမှာတရားမဝင်အကြမ်းဖက်စစ်ကောင်စီတပ်ကပြစ်ခတ်ဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းကိုရရှိထားပါတယ်ညှဉ်းပန်းနှိပ်စက်ခံထားတဲ့သူတွေကတော့မောင်မင်းခန့်စော့ဥကောင်းမစပင်တွေကိုနှုတ်ယူပြီးတော့မှရိုက်နှက်ထားပါလေ။ဥကောင်းတဲ့ခန္ဓာကိုယ်တစ်ခုလုံးကလက်ရှိအချိန်ဒီမှာရောင်ကိုင်းနေရှိနေပါလေ။မောက်အောင်ပြည့်ဖြူတနက်ကြီးစံထိမှန်ပြီးတော့မှရိုက်နှက်ခံထားပါလေလို့ကျွန်တော်သိရပါတယ်။ဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့မှအသေးစိတ်ကိုစပီအောင်လုပ်ပေးပါမယ်ခင်ဗျာ။စကိုင်းတိုင်းတစ်စင်မျိုးအရှိတ်အထွက်လမ်းမှာပေါ့နော်။အသက်19နှစ်အရွယ်လူငယ်နှစ်ဦးကိုမြန်မာနိုင်ငံမှာတရားမဝင်အကြမ်းမဆက်ကောင်စီကတနက်ဖြစ်ရရဆက်ဆက်ပြစ်ခတ်ဖမ်းဆီးလိုက်ပါလေညှဉ်းဆဲနှိပ်စက်ပါလေလက်ရှိအချိန်ဒီပါပဲဒေသခံပြည်သူတွေကပြောပြထားပါလေတရားမဝင်အကြမ်းစစ်ကောင်စီရဲ့ပြစ်ခတ်ဖမ်းဆီးခံရတဲ့လူငယ်ဦးကမောင်မင်းခတ်စောစကိုင်းပညာရေးကောလိပ်ပထမနှစ်ကျောင်းသားဖြစ်ပါလေမောင်အောင်ပြည့်ဖြူကတော့မန္တလေးနိုင်ငံခြားဘာသာတက္ကသိုလ် MUFL ပထမနှစ်ကျောင်းသားဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်ပန်းခံထားတဲ့သူတွေကတော့ဒဇယ်မျိုးနဲ့အင်တော်ရိုးရွာနေမောင်အောင်ပြည့်ဖြူအသက်19နှစ်နဲ့ကြောင်စင်းအိုင်ရွာနေမောင်မင်းခန့်စောအသက်19နှစ်တို့ဖြစ်တယ်လို့သိရပြီးတော့မှတရားမဝင်အကြမ်းမစစ်ကောင်စီစစ်တပ်ကအဲ့ဒီလူငယ်နှစ်ဦးကိုလူငယ်လေးနှစ်ဦးကိုနော် making PDF ဆိုတော့မှရွေချက်မဲ့အဓိပ္ပာယ်နဲ့သူတို့ဆွဆွဲပါတယ်ရိုက်နှက်ပါတယ်မောင်မင်းခန့်စောရဲ့ခေါင်းမှာစပင်းမျိုးကိုအပြုံလိုက်ဆွဲနှုတ်ပလိုက်ပါတယ်ရိုက်နှက်ထားတဲ့အတွက်ကြောင့်တကူလုံးလဲရောက်ကန်းလဲရှိနေတယ်လို့လက်ရှိအချိန်မှာသိရပါတယ်။မောင်အောင်ပြုဖြူကတော့တနက်ကြီးစံထိမှန်ထိုင်ရတဲ့နှိပ်စက်ခံထားတယ်လို့ဒဇယ်ဒေတာကန်တူကသတင်းပေးပို့ထားပါတယ်။အဖမ်းခံရထားရတဲ့လူငယ်အုပ်ကမင်းကင်း PDF လဲမဟုတ်တလို့ပ
PDF อภิวินิเลยมาหอบป่าวคุณญาอองปี้ผิวเยปองมาจีซันละชิเฉยมาถีถาบาเรเมกัสโซโซโลชินเนาะข้าวมาสมิซวยนุฎาคันทาตะโลญณตวยนีดากะนี่พ้องกะนี่บาเรปัญญาเยทุชุเนจองตาริဖြစ်တယ်လို့လဲတီးရပါတယ်ခင်ဗျာအခုကအတတ်အနေစိုးရင်နေရပါတယ်လို့ဒဇယ်ဒေတာကတူကပြောပါတယ်ခင်ဗျာအဲ့တော့တရားဝင်အကြမ်းမဲ့စစ်ကောင်စီဘက်ကညှဉ်းပန်းနှိပ်စက်တဲ့အခါမှာမင်းကြီး PDF ဆိုလိုမှာអော်ခိုင်းတာတွေလုပ်သလိုစပင်ကိုတန်ကျူးများဖြစ်ချီပြီးချုံနောင်ထားပါတယ်အကျဉ်းသားများနဲ့အချုပ်သားများချုပ်တဲ့နေရာမှာလိုင်းနိုင်ရမယ်လူအခွင့်အရေးများနဲ့စီမင်းစည်းကမ်းတွေကိုချိုးဖောက်ပြီးတော့မှညီငယ်ကလေးတွေကိုเนาะကိုယ့်ရဲ့ตาကိုယ့်ရဲ့ညီငယ်အရွယ်ရှိပါတယ်သူတို့တွေကိုတရိတ်ဆန်တဖွဲညှဉ်းပန်းနှိပ်စက်ထားတယ်လို့ဒေတာကန်ပြည်သူလူထုကပြောပြပါတယ်တရားဝင်ကျမစစ်ကောင်စီဟာဖမ်းမိတဲ့သူတွေကိုညှဉ်းပန်းနှိပ်စက်မှုများလှုံ့ဆော်ပြီးတပ်ဖြတ်လက်မှုတွေကိုဆက်လက်ကျူးလွန်နေသလိုမုံရွာကနေဖမ်းဆီးမိသူလူငယ်6ဦးအနက်မှစံမင်းသားအာကာဖြူကိုလည်းတရားမဝင်အကြမ်းစစ်ကောင်စီကတပ်ဖြတ်ထားပါသေးတယ်ခင်ဗျာဒါကတော့တစဲတက္ကသိုလ်ကျောင်းသားနှုတ်ကိုတရားမဝင်အကြမ်းစစ်ကောင်စီကပြစ်ခတ်ဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းနဲ့လက်ရှိအချိန်မှာညှဉ်းပန်းနှိပ်စက်ပြီးရဲဆက်ဆက်နဲ့သူတို့တွေဒီနှိပ်စက်ထားတဲ့အခြေအနေတွေကိုဒါနောက်ဆုံးသိရတဲ့အခြေအနေသတင်းပါခင်ဗျာရန်ကုန်ရဲ့တော်မွေရဲ့မော်ဘီတာဂိတမင်္ဂလာတောင်ရွတ်မရန်ကုန်အပဝင်နေရာတော်တော်များများမှာဇန်နဝါရီလ4ရက်နေ့ဒီနေ့ညပိုင်းမှာဘုံနေတော်တော်ပောက်ပါလေခင်ဗျเนาะအဲ့တော့ရန်ကုန်တိုင်းတောင်မွေမော်ဘီတာဂိတမင်္ဂလာတောင်ရွတ်မရန်ကုန်အပဝင်မြို့တော်တော်များမှာယနေ့ဗုဒ္ဓပောက်ကွယ်မှုကြီးဖြစ်ပွားခဲ့ပါတယ်เนาะဒေတာကာကွယ်တပ်ဖွဲ့များနဲ့ဒေတာခန့်ပြည်သူတွေထံကနေဒီမှာဒီသတင်းကိုသိရတာဖြစ်ပါတယ်ယနေ့ဇန်နဝါရီလ4ရက်နေ့ညနေ6နာရီကျော်တဲ့အချိန်မှာတောင်မွေမှာရှိနေတဲ့မြစ်တာမော် MMTM စီဆိုင်မှာဘုံပေါက်ွဲပြီးဝင်တဲ့တူတီကတန်ရရရှိထားတယ်လို့သိရပါတယ်မြစ်တာမော်စီဆိုင်ပိုင်ရှင်ဦးဝင်းမြတ်ဟာမြန်မာနိုင်ငံ73စီအတင်မှာခေါင်းဆောင်တူဖြစ်ပြီးတော့ကြံ့ဖို့အမတ်ဟောင်းတူလည်းဖြစ်တဲ့ဆိုတဲ့ကြောင့်စစ်အာဏာသိမ်းကာလမှာစစ်ကောင်စီကို73စီများထောက်ပံ့တဲ့သူဖြစ်တဲ့ဆိုတဲ့ကြောင့်လေးရင်စီတင်သွင်းပေးနေသူတူဖြစ်တဲ့ဆိုတဲ့ကြောင့်စီဝိုင်းတရင်ရွက်ထံကနေပါမှာစုံစမ်းသိရှိထားပါတယ်။အလားတူပဲတောင်မွေမြို့နယ်ကြောင်မြောင်မြို့ပတ်လမ်းမှာဘုံပေါက်တန်နှစ်ကြိမ်နဲ့တနက်တန်နေရာဆိုလို့ရှိရင်ည9:50နဲ့မိနစ်မှာထွက်ပေါ်လာပါတယ်။အလားတူပဲမရန်ကုန်မြို့နယ်မှာလည်းည9:20မှာဘုံပေါက်ကွဲတယ်လို့သိရတဲ့အပြင်ရန်ကုန်တိုင်းတာဂိတတုံရံပြည်ရွက်မှာဇန်နဝါရီ4ရက်နေ့ည9:15မိနစ်အချိန်ခန့်ကပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့တယ်။အဓိကအားဖြင့်တရားဝင်အကြမ်းမဲ့စစ်ကောင်စီတပ်ကကင်းလက်နေတဲ့နေရာတွေမှာပောက်ကွဲခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ရန်ကုန်တိုင်းမင်္ဂလာတောင်ညွတ်မြို့နယ်မြမမီရထားမလွာကုန်းပူတာပတ်ဝန်းကျင်မှာပောက်ကွဲမှုနှစ်ကြိမ်ဖြစ်ပေါ်ခဲ့တဲ့ဆိုတဲ့အကြောင်းနဲ့ပောက်ကွဲချိန်ကတော့ည8:00ဝန်းကျင်ဖြစ်တဲ့ဆိုတဲ့အကြောင်းသိရပါတယ်ခင်ဗျာ။အလားတူပဲမော်ဘီမြို့နယ်ရင်းတိုင်ပင်ကျွာအောင်စုတဲဖြူကျွာမှာလည်းလွတ်လပ်ရေးနေအထိုင်အမှတ်ဘောလုံးပွဲကျင်းပနေတဲ့အချိန်ဖြစ်ပါပဲ။ဘုံထောက်ခွဲ3ပေးခဲ့တဲ့ဆိုတဲ့အကြောင်းပြည်သူများထိခိုက်မှုမရှိစေရန်လှုံ့ဆော်ခဲ့တယ်လို့အာဏာသိမ်းဆန့်ကျင်ရေးနဲ့ပြည်သူလွတ်မြောက်ရေးအဖွဲ့ကတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာတရားမဝင်အကြမ်းမဲ့စစ်ကောင်စီဖက်စစ်စစ်တပ်တော်လိုင်းမြိုင်တပိတ်စစ်ကြောင်းယနေ့ဇန်နဝါရီလ4ရက်နေ့မှာဆက်လက်ဆန္ဒပြမှုအောင်မြင်ခဲ့ပါတယ်ဝက်လက်ညောင်ပင်ကြီးတောရကိုတရားမဝင်အကြမ်းမဲ့စစ်ကောင်စီတွေကစစ်ရဟတ်ရင်နေနဲ့ပြစ်ခတ်ပြီးတဲ့နောက်ပိုင်းမှာအောင်စောမျိုးနောင်နဲ့ဦးစန်းနိုင်ကိုတရားမဝင်အကြမ်းမဲ့စစ်ကောင်စီဘက်ကတပ်ဖြတ်လိုက်ပါတယ်။အင်းတော်မှာရဟယင်ပြည့်ပြီးတော့ပြည်သူတို့တေတယ်လို့ပင်လယ်ဘူးမှာလည်းစစ်ရဟယင်ဖြစ်ကြစ်ခတ်တဲ့အတွက်ကြောင့်နေအိမ်ကြီးမီးလောင်ခဲ့ရပါတယ်။ဒီသတင်းလေးနဲ့ပဲတက်ပြီးတော့မှမြေပြင်အနေထားအသေးစိတ်ကိုစပီအောင်ထပ်လုပ်ပေးပါမယ်။စကိုင်းတိုင်းဝက်လက်မျိုးနဲ့ညောင်ပင်ကြီးတော်ကျွာမှာစစ်ရဟယင်နဲ့ဇန်နဝါရီလ3ရက်နေ့ကကြစ်ခတ်ပြီးတော့မှကျွာအတွင်းကိုစစ်ကောင်စီတွေကအလုံးအရင်းနဲ့နေရာယူပြီးဒေတာခန့်ရွာသားနှစ်ဦးကိုရဲရဲဆက်ဆက်တပ်ဖြတ်လိုက်တယ်ဆိုတဲ့အကြောင်းကြည်ရသူကြည်ရသားတွေကသတင်းပေးပို့ထားပါတယ်ခင်ဗျာဇန်နဝါရီလ3ရက်နေ့ညနေပိုင်းမှာဝက်လက်မျိုးနဲ့ညောင်ပင်ကြီးတောကြည်ရွာကိုတရားမဝင်အကြမ်းမဲ့စစ်ကောင်စီတွေကစစ်ရဟယင်များနဲ့ပြစ်ခတ်ပြီးတော့မှစစ်သားအများပြားကိုရဟယင်များပြစ်ချထားပေးခဲ့တယ်ဆိုတဲ့အကြောင်းတရားမဝင်အကြမ်းမဲ့စစ်ကောင်စီကစစ်သားတွေကရွာအတွင်းကိုအလုံးရင်းပြစ်ဝင်ရောက်လာပြီးကြည်ရွာသားမောင်စောမျိုးနောင်နဲ့ဦးစန်းနိုင်တို့ကိုတရားဝင်အကြမ်းမဲ့စစ်ကောင်စီဘက်ကပြစ်တက်ခဲ့တယ်လို့သိရှိရပါတယ်။
เลกวยเนี่ยมาเมาซอမျိုးหนองเนี่ยอุซั่นไหนปิดตัดทาเลยลูกดีตากันตูก็เปียวๆบาเลอลาตุเวสกายไดปินเลบูမျိုးเนี่ยตองไปมาซันนวายละ4นาทีญาณนี่ไป3นาทีมินิกวย30นาทีละมาบ่เนาะสิยะให้3ซี MI 35นาซีဖြင့်ซ้าตองบုံอิงกาจูยาကိုပြစ်ခတ်ပြီးနေအိမ်များမီးလောင်နေတယ်ဆိုတော့အကြောင်းနဲ့ရန်ညင်များဖြင့်စစ်သားတွေကိုလာချသွားတယ်လို့သိရပါတယ်အလားတူပဲစကိုင်းတိုင်းအင်းတော်မြို့နယ်မှာလည်းဒါကျွန်တော်တို့ဒီဂဟင်းရွာမှာစစ်ရဟရင်များဖြင့်လေကြောင်းတိုက်ခတ်မှုတွေကိုဘုံကြီးကျောင်းပေါ်ကိုလက်နက်ကြီးများကြောက်တယ်ဆိုတော့အကြောင်းနေအိမ်တစ်လုံးနဲ့မီးလောင်သွားတယ်ဆိုတော့အကြောင်းနဲ့အရက်သားပြည်သူတို့ဦးသိဆုံးပါတယ်တရားရရှိခဲ့ပါတယ်အင်းတော်တော်လည်းတရင်အရင်မြစ်တွေအရာဒီတရင်တွေကိုသိရခြင်းပဲဖြစ်ပါတယ်ခင်ဗျာဒါတွေကတော့ဒီအကြမ်းမဆစ်ကောင်စီတွေဘက်ကနေပြီးတော့မှတော်တော်လေးဖျက်လို့ဖျက်စီးနေရွာသူရွာသားတွေအားလုံးကိုဒုက္ခပေးနေပါလေ။စကိုင်းတိုင်းဝက်လက်မြို့နယ်ညောင်ပင်ကြီးကျွရအဲ့ဒီတဝိုက်မှာဖြစ်ပါတယ်ခင်ဗျာ။မုံရွာမှာအကြမ်းမဆစ်အာဏာရှင်စန့်ကျင်ရေးခြိတက်ဆန္ဒပြမှုတပိတ်ဒီနေ့ဇန်နဝါရီလ4ရက်နေ့ဒီနေ့မှာအောင်မြင်ခဲ့ပါတယ်ခင်ဗျာ။အင်းတော်မြို့နယ်အတွင်းမှာတရားမဝင်အကြမ်းမဆစ်ကောင်စီတပ်ဖွဲ့တွေကို KIA နဲ့ PDF ပူးပေါင်းပြီးတော့မှနှစ်ကြိမ်တိုက်ခိုက်လိုက်ပါတယ်။အဲ့ဒီမှာတရားမဝင်အကြမ်းမဆစ်ကောင်စီတွေဘက်က24ဦးတေဆုံးပြီးတော့ဒဏ်ရာအများအပြားရရှိသွားပါတယ်။ဒီတဲ့နေ့ကိုလည်းအသေးစိတ်စပြရလို့ပြင်မယ်။ညကြီးနားကနေပြီးတော့မှမန္တလေးကိုထွက်ခွာလာတဲ့တရားမဝင်အကြမ်းမဆစ်ကောင်စီစီးတဲ့ကားတစ်စီးကို KIA နဲ့ကတ္တာခရံ PDF တရင်နှင့်ပူးပေါင်းတစ်ဖက်ကစကိုင်းတိုင်းအင်းတော်မြို့နယ်စီပင်းရွာနဲ့ဖပန်ကျူးရွာမှာမနေ့ကဇန်နဝါရီလမုန်းလက်တနိုင်40ကလောက်မှာစောင့်ကြည့်ပြီးတော့မှတိုက်ခိုက်ခဲ့ပါလေပြီးတော့စီးပန့်ရွာမှာစစ်ကူပင်းရောက်လာတဲ့စစ်ကားတစ်စီးကိုထပ်မံတိုက်ခိုက်ခဲ့ပါလေအဲ့ဒီတိုက်ခတ်မှာအကြမ်းမဆစ်ကောင်စီတွေဘက်က24ဦးတေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ပါလေအင်းတော် PDF ကလည်းဒီသတင်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်သတင်းကိုထုတ်ပြန်ထားပါလေအဲ့ဒီတိုက်ခတ်မှုကနှစ်ကြိမ်အတွင်းမှာအကြမ်းမဆစ်ကောင်စီဘက်က3ပွင့်အဆင့်ရှိတဲ့အရာရှိတဦးအပါဝင်24ဦးတေဆုံးပြီးအများအပြားတရားရရှိခဲ့ပါတယ်ကချင်လွတ်လပ်ရေးတမတော်နဲ့ PDF ပူပေါင်းတပ်ဖွဲ့တွေများတော့အထူးကိမရှိပါဘူးအောင်မြင်စွာနဲ့စုပ်ခွာနိုင်ခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ခတ်မှုကြောင့်မြေကြီးနားမှာမန္တလေးကိုထွက်ခွာလာတဲ့စစ်ကားကတော့သုံးမြအောင်ပျက်စီးသွားပြီးလမ်းဘေးမှာပစ်ထားခဲ့ရတယ်ဆိုတဲ့ကြောင့်စစ်ကူလာတဲ့တပ်ဖွဲ့တွေကလမ်းဘေးဝယ်ရကိုလက်နက်ကြီးများနဲ့ရန်တပ်ပန်းတပ်ပြစ်ပြီးတေဆုံးထန်ရရတဲ့စစ်သားတွေကိုတင်ဆောင်လာပြီးတော့ပြန်လည်ထွက်ခွာသွားတယ်ဆိုတဲ့ကြောင့်ပြည်သူများအနေဖြင့်ခီးသွားလာရေးကိုသတင်းပြုကြဖို့အတွက်အင်းတော်မျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။မုံရွာမှာအကြမ်းမဆစ်အာဏာရှင်စန့်ကျင်ရေးခြိတက်ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ပါတယ်။မုံရွာမျိုးနဲ့အနောက်မြောက်လွင်ပြင်ဒေသကြီးရွာတွေမှာပြည်သူတွေကအကြမ်းမဆစ်အာဏာရှင်စန့်ကျင်ရေးခြိတက်ဆန္ဒပြမှုတပိတ်ကိုယနေ့ဇန်နဝါရီလ4ရက်နေ့မှာအောင်မြင်စွာပြုလုပ်နိုင်ခဲ့ပါတယ်ခင်ဗျာ။အခုချိန်မှာအထူးမြေပြင်အနေထားတရင်တပုတ်ကိုဆက်လက်ပြီးတော့မှစပီအောင်လုပ်ပေးပါမယ်မြန်မာနိုင်ငံမှာတရားမဝင်အကြမ်းမဆစ်ကောင်စီကိုနှိမ်နှင်းဖို့အတွက်အပြက်ကိုခြေမုံတိုက်ခိုက်သွားမယ်လို့မြန်မာတမိုင်းဝင်လာမယ်ဗမာပြည်သူလူမျိုးရေးတက်မတော် BPLA ကတရားဝင်ကြေညာချက်ကိုပြက်ပြက်သားသားထုတ်ပြန်လိုက်ပါပြီဒီတရင်ကိုလည်းအသေးစိတ်စပီအောင်လုပ်ပေးပါမယ်မြန်မာနိုင်ငံမှာတရားမဝင်အကြမ်းမဆစ်ကောင်စီကိုအမြင့်ပြက်နှိမ်နှင်းသွားရင်တိုက်ပွဲများစတင်တိုက်တော့မှာဖြစ်ပါတယ်။ဗမာပြည်သူလွတ်မြောက်ရေးတပ်မတော် BPLA ကယနေ့ဇန်နဝါရီလ4ရက်နေ့မှာတရားဝင်သတင်းထုတ်ပြန်လိုက်ပါပြီ။မြန်မာနိုင်ငံမှာအကြမ်းမဆစ်အုပ်စုကိုတိုက်ပွဲဆင်နွှဲတဲ့အခါမှာဘုံရီမှန်းချက်တူညီတဲ့အဖွဲ့အစည်းများနဲ့မဟာမိတ်ပြုလုပ်သွားမှာဖြစ်ပါတယ်။နိုင်ငံရေးရီမှန်းချက်များအနေဖြင့်ဒီတရားမဝင်အာဏာရှင်စနစ်ကိုကြဆုံးပြီးတော့မှပြည်သူလူထုအားလုံးအပိနိခံဘဝမှာလွတ်မြောက်ရေးလူမျိုးကြီးဝါဒချုပ်ငြိမ်းပြီးတော့မှဒန်းတူညီများမှုနဲ့ကိုယ်ပိုင်ပြည်နှံခွင့်ရရှိရေးဒီမိုကရေစီနဲ့လူရပိုင်ခွင့်ကိုအမကန်နဲ့ဖက်ဒရယ်ပြည်တော်စုနိုင်ငံတော်အသစ်တည်ဆောက်ရေးလို့ဖြစ်ပါတယ်ခင်ဗျာဖက်ဒရယ်ပြည်တော်စုတစ်တည်ဆောက်တဲ့အခါမှာပြည်တော်စုအဖွဲ့ဝင်ဗမာဖက်ဒရယ်ယူနစ်ဝါဗမာပြည်နဲ့တတ်မှတ်ပါဝင်တည်ဆောက်ရင်းနဲ့ပြည်သူလူထုရဲ့လွတ်လပ်မှုလုံခြုံမှုတို့ကိုကာကွယ်စောင့်ရှောက်ရေးလို့ဖြစ်တဲ့ဆိုတဲ့အကြောင်းသိရပါတယ်ဗမာပြည်သူလူမျိုးရေးတပ်မတော် BPLA ကိုဗမာမဟုတ်တော့တိုင်းတာလူမျိုးစုလက်နက်ကိုင်တော်လိုင်းအဖွဲ့များနဲ့တွဲဆုံဆွေးနွေးပြီးတော့မှ၎င်းတို့ရဲ့အကူအညီတွေဖြင့်2022ခုနှစ်ဧပြီလ19မှာစတင်ဖွဲ့စည်းခဲ့တယ်လို့သိရပါတယ်ခင်ဗျာအဲတော့ဒီမှာဆိုလို့ရှိရင်တော့ဗမာပြည်သူလူမျိုးရေးတပ်မတော် BPLA ကဒီနေ့မြန်မာနိုင်ငံမှာဒီတရားမဝင်အကြမ်းဆက်ကောင်စီ
อาณาชินสนิโกอับปีได้ชิมงตัวเมียลูกที่นี่สนวายลาเลียนีมาแต่ทาร์เรกินยาเจ้ากุเตียวทบยันทาบีตัววิพยาบาลเนี่ยตู้จงบัวกันลุ่มยาวเกี่ยมาเลยสิจงบัวกันยงทบเมสุเรศานันโอกันสองปีมายารมาชัวปองส่งไลกูทบิสิจังชีเดสนาจังบุตรวิดีเอามิงเกี่ยมาเลยดีมอสุเตราอันนี้ด้วยมา KNDF กับชนิดเนี่ยมีชนิดเนี่ยเชื่อถือมาเดี๋ยวเมื่อจะมาสกังสิเดียร์เล่นแค่ยังนี่กูถ้าจะนรุตินซียามิเกี่ยมาเลยกินปีเนี่ยกินนี่ปีเนี่ยวันน้องกินนี่ปีเนี่ยดีมอสุมิวเนี่ยทุลีปีละจุยอันนี้มาเตราตัวไว้มากินนี่มิวตาการกุยตัวเพื่อกาสนาวัยลาลีเนี่ยมาเนี่ยมีดีกูชนิดเกี่ยมาเลยจะมาสกังสิเดียร์ตามยาส่งตัวเกเรเล่นแค่ยังนี่กูเต็งเซียามีวาเลย KNDF ตั้งยินเตเซกาเลยที่ตรงนี้ปัตตาบรมาเตียวินตรงนี้ทบยันท้าวาเลย KNDF ที่เพื่อการเนมีชินเลนเนชินดูมาไปเลนจีจีเดชูตันจีสันเดชูชินจามยานเนสยูนิฟอร์มสอุทมยาเต็งเซียามีเกเรลุตียาวาเลยทูลุยบีลาจูยานิมาเตต้ามาปนอพิสุมยูเนปังานิสจังทูแลเนจะมาสกังสิตามยานเน KNDF ที่เมื่อ KNDF ปูวันที่เพื่อจะสนวายลาตองยันเนเนเซนายกเวมันยาคนนายขณะที่ถ้าบริเวณทางเกเรลุติอาบีสิ่งของสิ่งที่มาสลิวตีสบิงเอาแต่ยาชีเกเรลุกีอันเดียประกันนิรมาตรีทบยันทาวาเลขมยาปีจีดูคนเสียงร้องกันอุตส่าห์บิรมาจะมาสิ่งของสิ่งตัวนี้ยาตัวไปดีสลับบิรมาเอามีนิวาเลขมยาใช้ทุกอิงกับบุษยงเชมาตัดสวีทาร์เลจะมาสิ่งของสิ่งตัวไปดีใจใครแข็งมาเลยจะมาสิ่งของสิ่งที่ประกันเอาอุตีบิลีอุตันยาบาเลชิมบีเนี่ยบีบว่าสกามาสิกองสิทธิพวมยาไม่เนมีตลอดอาจจะมาสิกองสิบกะอันยาอภิยาทายายาวัยกินมิวดาซีโอเกอันยุติมาเตเนมีใจถุนมิวเนตวิชิซีโอชามาตัสเวดาเนสิกองสิทธิพวโกเกอันเอลีเนปูวังพวกาชนิดเนี่ยสบายมาเวียบุรมาไต่ไก่เกเรขามาอาจจะมาสิกองสิบกะเอาตีสมีเลวดายาชิเกวาเลขมะเกอันเอลีตมาเตเนใจถุนปะกะบาอุสาวเนตอนนี้เอ้าสุพยาสูรชนว่าใจถุนมีเนี่ยอิงกบจีว่าอิงกบสีองเชียงบางกลุ่มมาเนี่ยมีจุดจอดนานเลยแต่ยามวันจะมาสิ่งของสิ่งที่พวกกูชนิดเนี่ยเช่าในสังคมเนี่ยมาตัวยาวเพี้ยขึ้นเลยเดี๋ยวไปเลยมันเนี่ยต้องใจเราไอ้มาได้พอดีเพี้ยเกิดรู้สิ่งของสิ่งที่ต่างเอาว่าไอ้มาจะสบิลิอุทัยยาสีบาร์เลยผู้บ้างพวกกันเราที่กันมุมสีบาร์บุคเนี่ยลาดูเวชิมบีเนี่ยพนันมีเนี่ยตีบัวจีบานิชิအကြမ်းမဆက်ကောင်းတွေတက်စကမ်းမှာတပ်ဖွဲ့ဝင်နေရဆိုလို့ရှိရင်ဇန်နဝါရီလ4ရက်နေ့နဲ့စနေနေ့မှာနေမီရှင်းလင်းရေလုံနေတဲ့အချိန်အတွင်းမှာပဲချင်းမြူသားကာကွယ်တပ်ဖွဲ့ CNDF ကထောင်ထားတဲ့မိုင်းနှမိပြီးတော့မှသူတို့အများအပြားတိုင်ရသွားပါတယ်လို့ CNDF ဘက်ကတရင်ကိုဒါထုတ်ပြန်ကြေညာထားပါတယ်စစ်သားသူကဒဏ်ရာပြင်းထန်ပြီးတော့မှတည်ဆုံနိုင်ပါတယ်မိုင်းနှမိပြီးတဲ့နောက်မှာပေါ့နော်အကြမ်းမဆက်ကောင်းတွေတပ်ဖွဲ့ဝင်တွေကလက်နက်ကြီးနောက်လက်နက်ငယ်တွေနဲ့ရန်တပ်ပန်းတပ်ပစ်ခဲ့တယ်လို့တီးရပါတယ်ခင်ဗျာလက်ပောင်းမှာရှိနေတဲ့တောင်ယာလောက်ကိုင်းတဲ့သူတွေကအကြမ်းမဆင်းအနာရှင်စံကြီးစံနာပြမှုတွေကိုယနေ့ဇန်နဝါရီလ4ရက်နေ့မှာကျွန်တော်တို့ဆက်လက်ပြီးအောင်မြင်စွာနဲ့ပြုလုပ်နိုင်ခဲ့ပါတယ်တရားမဝင်အကြမ်းမဆက်ကောင်စီအကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ရဲ့ NCE လမ်းကြောင်းကိုပိတ်ချရန်နဲ့တွေးစွနေတဲ့တရားမဝင်အကြမ်းမဆက်ကောင်စီရဲ့ညဏ်ညဏ်နဲ့ကိုမယုံကြရဲ့တိုင်းတာလက်နက်ကိုင်အဖွဲ့များကို NUG ကတရားဝင်တိုက်တွန်းလိုက်ပါပြီအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာကမ်းလှမ်းနေတဲ့တနိုင်ကန်လို့အပြစ်ခက်ရစဲကြီး NCA လမ်းကြောင်းကိုပေးချရန်တိုင်းနာလက်နက်ကန်အဖွဲ့အစည်းများအားလုံးအမျိုးသားအန်ယူဂျီအစိုးရအန်ယူဂျီကတိုက်တွန်းလိုက်တယ်လို့တရားဝင်သတင်းထုတ်ပြန်ထားပါတယ်။မျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအစည်းအဝေးတင့်မြင့်ဆောင်2020နှစ်ကိုယနေ့ဇန်နဝါရီလ4ရက်နေ့နနက်စင်တိုင်းမှာအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့ပါတယ်။အဲ့ဒီမှာတိုင်းနာလက်နက်ကန်များအားလုံးအနေဖြင့်ပေးချကြရင်ဒီ NC နဲ့ပတ်သက်ပြီးပေးချကြရင်တွေ့တယ်ဆိုတဲ့အကြောင်းရိုင်းသမရကြီးကနေပြန်မှပြောဆိုခဲ့ပါတယ်။ယခုအချိန်မှာတရားမွေအာဏာသိမ်းမြောက်လိုင်းနဲ့စေုပ်စုတို့နိုးနေပါတော့တွေးဆုံဆွေးနွေးရေးကိုပြောလာတာကိုတွေ့ရပါတယ်။အဲ့တော့အရန်ရိုင်းဆိုင်ပြီးတိုင်းပြည်တစ်ခုလုံးကုတ်ကောက်စရာမရှိအောင်ဖျက်ဆီးခဲ့တဲ့အာဏာသိမ်းတရားမွေအကြမ်းဖက်စစ်ကောင်စီမြောက်လိုင်းနဲ့စေုပ်စုကိုတွေးဆုံဆွေးနွေးဖို့ရင်အင်မတန်ခက်ခဲပါတယ်။တရားမဲ့အကြမ်းစစ်ကောင်စီမြောက်လိုင်းကိုကမ်းလှမ်းတဲ့တွေးဆုံဆွေးနွေးရေး NCA လမ်းကြောင်းကိုပေးချဖို့တိုင်းဒေသလက်နက်ကိုင်အဖွဲ့အများအားလုံးကိုပန်ကြားလိုပါတယ်။တွေးဆုံနေတဲ့တရားမဲ့အကြမ်းစစ်ကောင်စီညဏ်ညဏ်နဲ့ကိုမယုံကြဖို့တိုက်တွန်းလိုက်ပါတယ်။ NUG ရဲ့သမရကြီးကပြောလိုက်ပါတယ်။ကုလသမဂ္ဂနဲ့ကမ္ဘာနိုင်ငံအသီးသီးကလည်း
မြန်မာနိုင်ငံရဲ့ပဂရိအခြေအနေကိုလေ့လာပြီးတော့မှလူသားချင်းစာနာထောက်ထားတဲ့အနေနဲ့မြန်မာနိုင်ငံကိုကူညီပံ့ပိုးပေးကြရင်တိုက်တွန်းတောက်ဆိုလာပါတယ်ဆိုတဲ့အကြောင်းနဲ့ပြည်သူလူထုရဲ့လူ့ရေးစနစ်ကိုဖော်ဆောင်ပေးနိုင်တဲ့မြို့သားညီညွတ်ရေးအစိုးရကိုအတိမပြုပြီးတော့မှတရားမဲ့အကြမ်းစစ်ကောင်စီမရောက်နိုင်တဲ့စစ်ကောင်စီကိုအတိမမပြုရဲဝမ်းဝပဲကျင်ကြဖို့ပြောဆိုလိုက်တယ်လို့သမ္မတကြီးကပြောဆိုသွားပါတယ်။အဲ့တော့ဒီအချိန်မှာအကြမ်းစစ်ကောင်စီရဲ့ကံလမ်းမှုနဲ့ကမ္ဘာအင်အားကြီးနိုင်ငံတွေရဲ့ပူးပေါင်းမှုနဲ့ဘယ်ဟာကိုကျွန်တော်တို့ပြည်သူလူထုရွေးချယ်တော်မလဲဆိုလို့ရှိရင်တော့ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့ကျွန်တော်တို့ပူးပေါင်းဖို့အတွက်လမ်းစဉ်ကိုပဲတွန်းမှာဖြစ်ပါတယ်။အဲ့တော့အကြမ်းတ်စစ်ကောင်စီနဲ့တော့ဘယ်နည်းဘယ်ပါနေတော့မှကျွန်တော်တို့လမ်းတွဲတော့ပါဘူးဒီသူတို့တွေကနှစ်ပေါင်း80ကျော်လောက်တန်းပြီကိုစုပ်ပြတ်တတ်အောင်နော်သူတို့လုတ်ခဲ့ပြီးသွားပြီလက်ဝါးကြီးအုပ်ခဲ့ပြီးသွားပြီအဲ့တော့ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့ပူးပေါင်းပြီးတော့မှမြန်မာနိုင်ငံရဲ့ဒီကျွန်တော်တို့အရန်ကိုညှင်းဆဲနှိပ်စက်မှုခံရတဲ့ဟာတွေအားလုံးကိုပြန်လဲခြေပါဖို့အတွက်လိုအပ်ပါတယ်အဲ့တော့လက်ရှိအချိန်မှာတော့မြန်မာပြည်သူလူထုအားလုံးကတော့ရည်လည်ပြင်းကြမှာပဲကျွန်တော်တို့တောင်ကြိုတင်ပြီးတော့မှမြင်မယ်လုံးဝနောက်ဆုံးမဲ့ပွဲမဟုတ်ပါဘူးဒီပွဲအရန်ကောင်းတယ်တကယ်လဲအဲ့တော့နေဦးတော်လိုက်မှာမပါဝင်လိုက်ရတဲ့ပုံကိုယ်တွေနော်မတိမတာနေတဲ့ပုံကိုယ်တွေကတော့ဘာမှတိမမဟုတ်နော်ပါဝင်တဲ့သူတွေကတော့ကကြီးရနဲ့အာတီအကောလုံးပျော်တတ်သွားလိမ့်မယ်နော်အဲ့ဒါကြောင့်ခုမြန်မာနိုင်ငံရဲ့နိုင်ငံရေးကိုစိတ်ဝင်စားကြပါစိတ်ဝင်စားလို့ရှိရင်ဗျာဟိုအကြမ်းစစ်ကောင်စီနဲ့ကျွန်တော်တို့လက်တွဲမလားကမ္ဘာအင်အားကြီးနိုင်ငံတွေနဲ့ကျွန်တော်တို့လက်တွဲမလားဆိုလို့ရှိရင်ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့လက်တွဲပြီးတော့မှာပဲပြည်သူလူထုအင်အားတောင့်တင်းသွားအောင်ပဲလှုပ်သွားမဲ့အပိုင်းပဲလှုပ်တော့မှာလေဘာလို့မလဲအကြမ်းစစ်ကောင်စီကနှစ်ပေါင်း80လောက်စုပ်ပြတ်တောင်းအောင်နိုင်ငံကိုလှုပ်ခဲ့ပြီးပြီစုပ်ပြတ်တောင်းအောင်လှုပ်ခဲ့အောင်နေမကဘူးပြည်သူလူထုကိုစုပ်ပြတ်တောင်းတတ်ခဲ့ပြီးပြီရွာတွေကိုလည်းစုပ်ပြတ်တောင်းအောင်မီးရှို့ခဲ့ပြီးဘာလို့တော့မလဲအရနာဝိုင်းနော်ပြီးလို့ရှိရင်ပြည်သူလူထုကိုကျွံပြူလမ်းစဉ်တွေကိုခြားတယ်နော်ကျွံခံခိုင်းတယ်အရက်စိတ်နာတယ်ဘာလုပ်တော့မလဲတော်ပြီတတပဲနော်ဒါနောက်ဆုံးပဲโอเคရေးကြည့်ပြင်မှာအချမ်းမဆစ်ကောင်တွေဖက်စစ်စစ်တက်တွန်လိုင်းပြည်သူများကြီးတဲ့ဆန္ဒပြမှုတပိတ်ဇန်နဝါရီလ4ရက်နေ့ယနေ့မှာအောင်မြင်ကြပါလိမ့်ရှင်မပြင်မှာလည်းအချမ်းမဆစ်ကောင်စီတွန်လိုင်းရှင်ရဲသေးတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ကြပါလိမ့်လက်ပရောင်းတောင်မှာလည်းတောင်ရန်လောက်ကန်နေတဲ့အချမ်းမဆစ်အာနာရှင်စန့်ကြီးကိုဆန္ဒပြအောင်မြင်ခဲ့ပါတယ်ကြီးစားကြမှာလည်းအောင်မြင်ပါတယ်ပူလောမြို့နယ်အတွင်းမှာ PDF ပူလောနယ်စစ်ကောင်စီဘက်တော်သားပြည်သူများတပ်ဖွဲ့တွေဖြစ်ပွားခဲ့တဲ့အခါမှာပြည်သူစစ်တအူတေဆုံပြီးတော့မှ PDF တအူကြဆုံပါတယ်ရေဦးနဲ့ကံမတို့မှလည်းစစ်ကောင်စီရုံးတွေကိုတိုက်ခိုက်တာတွေကိုလုပ်ခဲ့ပါတယ်နော်အဲ့တော့ဒီသတင်းတွေကိုလည်းအသေးစိတ်ပြောလို့ပြောပါမယ်တနေ့နိုင်တိုင်းပူလောမြို့နယ်ကတဲ့ကျွရမှာဇန်နဝါရီလ4ရက်နေ့နံနက်6နာရီဝန်းကျင်မှာပူလောမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့များနဲ့အကြမ်းဖက်စစ်ကောင်စီလက်ပါစီပြူစောတီအဖွဲ့ဒေသပြည်သူစစ်အဖွဲ့ကြားမှာတိုက်ပွဲတွေဖြစ်ပွားပြီးတော့မှပြည်သူစစ်တဦးသေးဆုံးပြီးတဦးထဏ်ရန်ရပါတယ်ပြူစောတီထဏ်တွေကတနက်တလက်ကြီးစံ200ခန့်လက်ပစ်ပုံးတစ်လုံးတင်ဆက်ရမိပြီး PDF ဘူလော့ကသတင်းထုတ်ပြန်လိုက်ပါတယ်အဆိုပါတိုက်ပွဲမှာပူလောမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဘက်ကလည်းတဦးကြဆုံးပြီးတော့မှတဦးမစိုးရင်ထဏ်ရန်ရခဲ့တယ်ဆိုတဲ့အကြောင်းသိရပါတယ်တိုက်ပွဲပြီးဆုံးတဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီလက်ပါစီတဖွဲ့ကတော့ကတဲ့ကျွရမှာရှိနေတဲ့အများပြည်သူနေအိမ်တွေကိုရိုက်ချိုးဖျက်ဆီးခဲ့တယ်ဆိုတဲ့အကြောင်းပြည်ရဲ့ဘလော့ကနေပါမှာတရားဝင်သတင်းထုတ်ပြန်ထားပါတယ်အလားတူပဲစကိုင်းတိုင်းရေဦးမြို့နယ်ယနေ့နေ့နဲ့ခုနလောက်မှာရေဦးမြို့နယ်ထွေအုပ်ရုံခန်းကိုရေဦးမြို့နယ်ဒေသကာကွယ်တပ်တွေကပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။နော်မကွေးတိုင်းဒေသကြီးတရက်ခရိုင်ကမ္မမြို့နယ်အတူမှာလည်းစစ်တရားဝင်အကြမ်းမစစ်ကောင်စီတောက်တိုင်များဖြစ်တဲ့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးအပါဝင်နေရာ9ခုကိုကမ္မမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကယနေ့နေ့နဲ့ဆော့ဆော့ပိုင်းမှာဒါဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ရှိမပင်မျိုးနဲ့မော်အဲကြောင်းမော်စံပြကြွေးရမှာအကြမ်းမဆက်အနာရှင်စံကြီးကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ရန်ကုန်လော်ကနေမြေရဲစခန်းလက်ပစ်ပုံကြီးပြစ်ခတ်တိုက်ခတ်ပြီးရဲတူတေဆုံးပါတယ်။တူဒဏ်ရာရပါတယ်ခင်ဗျာ။ဝက်လက်မှာလည်းလွတ်လပ်ရေးမှာဖက်ဒရယ်ဒီမိုကရေစီတပ်ဖွဲ့စီတို့ခေါင်းစဉ်နဲ့ဒေါန်တမန်စာစင်များပြည်သူကိုဖြန့်ဝေတာတွေလည်းအောင်မြင်ခဲ့ပါတယ်။တောင်တကုံပန်းချံမှာသွေးအေးရင်ပေါ့နော်ခွေးချင်းပဲတဲ့စာသားတွေချိတ်ဆွဲပြီးအကြမ်းမဆစ်အာနာရှင်စန်းကျင်ရေးသွေးမအေးရနှိုးစော်လိုက်ပါတယ်ခင်ဗျာမွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆိုင်ရဇနီးနဲ့တားကိုဖမ်းဆီးခဲ့တဲ့စစ်ကောင်စီတပ်ဖွဲ့အပြတ်မှာကြားဖြတ်တိုက်ခိုက်ခံရပြီးအကြမ်းမဆစ်ကောင်စီဘက်ကစစ်သား3ဦးထပ်မင်းတေဆုံးသွားပါတယ်84နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်လူထုလှုပ်ရှားမှုအဖြစ်သူကျုံဘွားကလွတ်ခဲ့ပြီး
สิจงบัวกายงถวยจากจุจจแต่เอามาอันนั้นก็เจ้าหนูเรียนนายเงินนนท์ลุ้นและยิ่งกูชาวปุจิงกองเส้นเพี้ยนู้ตัวไหนกันละมาป้องไว้สาวยันนี่จ้าดูแต่ไปกองสาวยันเนี่ยจะจ้าดูชาตุมีอาการดีกว่ามาสุนีตัวจ้าวาเลยอันนั้นแหละพี่ดูดูตัวโตลีอาปีจ้าวาเลยเนาะยังกงบ้านอยู่ปุจิโยมาจะมาเสียอันนั้นเช่นสั่งยันลุ้นยาป้องไว้สารันนี่ชี้สวยปีรมาหนูโจกจ้าวาเลยช่วยพี่ตามมาเนี่ยพี่ในการลุ้นลุ้นละพออาเสียอันนั้นเช่นสิ่งกูต้นนั้นสุสารันชี้สวยปีสารันพอดูเกจ้าวาเลยฉันก็ตาวุ้ยมาเอเซียนสิเมสุบรมาอุลามินเดงกูที่อาเมจะมาสกอสิกาพันสิไลปาร์เซจอยมาตับเชลไลปาร์กูตัดตีเอสุบรมามีดาวสุริบุจอมจ้าบีโรเรามาปีเวที่อาเมจะมาสกอสิกาตุรบัตตุรุตจูไลปาร์ที่เดรงกูตีเซสปีเอาลูกไปวามะฉันก็ได้ตาวุ้ยมูเนอยู่กงเจ้ากว่ามาใจกงทิเอาสุขีติงานไทยกาแต่ลิเซเนงานเนี่ยอุลามินเดงกูมันเองก็มาเตรียมไว้จะมาสกังสิกาพันสิสปีโรเซโจยิมาตับเชลไลบาร์เลยสนาวัยละเตียนิยาเซนายกวยเราเชมาตาวมุนยูเนอายุคงจะกว่าปีอายุคงที่เอาสู้จุดติงันได้มาอุลามินเดงกูเตรียมไว้จะมาสกังสิริกาลายพันสิตัววาร์เลยสนาวัยละตรงยันนี่มากูบอกนะตัดติดตัวเลยสุบรมามีดาวสุกุจะองจาลาวาเลยสนาวัยละเลี้ยนนี่มาตัวจูบิโรมามีดาวสุกุเองเลี้ยอุกุตาหลายเอาคนปีเดียวตีแรงยาวมาเลยคุณยาอุลามเมนเตียยูอีเลตุบิบาร์เลยพระด้วยเจ้าพันสิตับเชลัยเดสุรากุโรคุติมติยาติบายูยูอีนี่เลตุบาเนาะพระเจ้าดิลุมุเยเยสเซตับเชลัยเดสุรากุโรมติยาติบาคุณยาเกียร์นิวเตมังงานเนมีมาดิเซนบาลาตุมาไตปุริเนียนัสเซเนชอบเจนที่พิเกบีเตียวเหม่จะมาเสกองสิตะควยมูลีอูอปาวินเตียต้องเซเนงาอูตีซงมีชิเซทันยายาบาเนาะยินดีดีเซมบาร์ละ4เนี่ยในปายมาแล้ว KNU ตัดมา6เนี่ยมี2กิกอดีต้าชิจุยาริโกเตียวเหม่จะมาเสกองสีริบักกะแล่แน่จีเนี่ยยันตะปัตตันปิกเกเดลุเลยถัดไปมาตีอย่างอะไรครับมาตุวีปะละวะลำบ่อชิเทบวยาเซกตัสกันโก CDM มาตุบีกะวนหยอกปิกัดลุไตปวยริผิดบัวอะไรเออ CDF ตะหยอกตันยายันทามาเลยครับเกี่ยนนิวตัมมางานเนี่ยมีกูยินดีเนี่ยสบายงานเตรียมเหมือนจะมาสิ่งของสิ่งการลีเนี่ยบ่งเจไตไข่ตาลีเล็บปาร์ดิสิ่งที่ของตีสบายเลยเกี่ยนมิวตาสิ่งของเกี่ยนนิวตัมมางานเนี่ยมีมุดอพาปงเขียนถ้าลืมอยู่เนี่ยตัวกูเตรียมเหมือนจะมาสิ่งของสิ่งการยินดีสนาวัยละลีเนี่ยเนตนาไอ้ข้ามาบ่เนาะลีเจ้ามาจะเส้นบ่งตรงลงเจไตไข่เปลี่ยนสุดจังเป็นยาชีวาเลยถ้าลืมอยู่เนี่ยเมนตุจีวาอุสุเลตุพูตีดาชีสิ่งของเหมือนตัวมาบ่งตรงปากเวารีสาธิตเจ้าเวนด้วยบ่งตะลงแต่ยินเตียนเนี่ยนี่มาตะลงใจเอาปอกแก่ไปสิทธิ์กองเตซงเยเลยลูกเกนมุดอตะเนซิงก็เลยทุบเปลี่ยนทาวาเลยครับตะเนนายမျိုးเนี่ยมาเตียมเวนอาจารย์บัสเซกองซีเยตะกุเยสกันကိုသိမ့်ပိုက်ရှင်းလင်းလိုက်ပါတယ်เตียมเวนอาจารย์บัสเซกองซีပိုင်း14စိုင်ကဲနဲ့စက်ပစ္စည်းမျိုးတွေကိုလည်းဖျက်ဆီးလိုက်ပါတယ်ခင်ဗျာတင်းနေတိုင်းတိုင်းမြိတ်ခင်ရတင်းနေတိုင်းမျိုးနဲ့ရှိတကူကြည့်ရမှာဇန်နဝါရီလ3ရက်နေ့ညနေပိုင်းကရက်စကန်ကိုဒေတာကောက်ဝေးတက်တွေကအောင်မြင်စွာတိမ့်ပိုက်ပြီးတော့မှရှင်းလင်းလိုက်ပါပြီတကူရက်စကန်မှာရှိနေတဲ့ဆာရွက်ဆာရွန်နေယူနီဖောင်းနေနဲ့လက်စစ်ပစ္စည်းတွေကိုမီးရှို့ဖျက်ဆီးလိုက်ပါပြီအဆောက်အအုံတွေကပရီဘောဂါတွေအသုံးဆောင်ပစ္စည်းတွေနဲ့ရေးပိုက်လိုင်းတွေကိုဖျက်ဆီးရှင်းလင်းခဲ့တယ်အဲ့ဒီတိုက်ခတ်မှုမှာပေါင်းနေတဲ့သူတွေကပြောပြပါရယ်ခင်ဗျာအဲ့ဒီအပြင်တကူကြည့်ရကဘုံကြီးကျောင်းနေမှာကျန်ခဲ့တဲ့တရားမွင့်အကြမ်းစစ်ကောင်စီတက်တွေရဲ့ဆိုင်ကယ်၅စီးကိုလည်းတင်စီခဲ့ပါရယ်အဲ့ဒါအပြင်တရားမဝင်အကြမ်းစစ်ကောင်စီတပ်ပိုင်း14တစီးနဲ့ဆက်နှလုံးကိုလည်းဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီလုံဆောင်မှုကိုဗမ္မလိုက်ပျောက်ကြားဖွဲ့ကအောင်မြင်စွာလုံဆောင်ခဲ့တာဖြစ်ပြီးတော့ဒီတိုက်ခတ်မှုမှာပေါင်းခဲ့တဲ့သူတူကပြောပြပါတယ်။တကူရဲစခန်းမှာရဲတွေမနေတာကြားပြီးဖြစ်ပြီးတော့နိုဝင်ဘာလ20ရက်နေ့ကလည်းဒူမင်တော်လိုင်းတပ်ဖွဲ့ကမိုင်းဆွဲမီးရှို့ဖျက်ဆီးခဲ့ပူပါသေးတယ်။ဇန်နဝါရီလ2ရက်နေ့ကတာယာပွင့်ယွာနဲ့တကူဝန္နာယွာနဲ့အင်းရှိရွာကမှမိုင်းတဲ့တောင်ဝန်တိုင်းလေးဖြက်စီခံခဲ့ရသေးတယ်လို့သိရပါတယ်ခင်ဗျာသူကျုံဘွားကလွတ်ပြီးစစ်ကျုံဘွားကရုံးလိုက်ကြခေါင်းစင်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှအကြမ်းဆင်အနာရှင်ဆန္ဒထုတ်ဖို့ဆန္ဒထုတ်ဖို့ရေးကိုဒါပြုလုပ်ခဲ့ပါတယ်
ใจถูสีองค์เชนตะชามาตะสุนันอาจารย์มาสิกองสิตะกูนั่นน่ะซอยไปมาเววนไปไล่ได้คําอาจารย์มาสิกองสิบักกะสิตตา30จ่อตีซ้องနိုင်มาเลยครับเนี่ยมวยปีเนี่ยใจถูมิวเนี่ยชีสีองค์เชนตะชามาตะสุนันเนี่ยเตียวเมอาจารย์มาสิกองสิตะกูตอนไลน์ตะพ่อวนตะคู่กะออมเมนซอวนยอกไตไข่ไล่ได้คําอาจารย์มาสิกองสิบักกะสิตตา30จ่อตีซ้องနိုင်มาเลยดีดาตอนไลน์ตะเรียนอิ่มมิดิเยทุบเปลี่ยนใจอย่าตีอ่าဖြစ်ပါတယ်ครับမုံရထွက်မှလည်းတရားမွင့်အကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်တွေပရိဒါမိုင်းဆွဲတိုက်ခိုက်ခံရပြီးတရားမွင့်အကြမ်းမစစ်ကောင်စီဒီဘက်ကစစ်သားတွေ၈ဦးသေဆုံးသူတွေ၁၂ဦးပြင်းပြင်းထန်ထန်ဒဏ်ရာရပါတယ်။စကိုင်းတိုင်းမုံရမြို့နယ်အထွတ်မှာညောင်ပင်စောင်းနဲ့အမြင့်လန်းဆုံးမှာဇန်နဝါရီလ၄ရက်နေ့ယနေ့နက်၆နာရီခွဲလောက်မှာအကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဆိုလို့ရှိရင်တော့ပရိဒါမိုင်း၆လုံးနဲ့တိုက်ခိုက်ခံရပြီးအကြမ်းမစစ်ကောင်စီဒီဘက်က၈ဦးသေဆုံးပြီး၁၂ဦးဒဏ်ရာရှိပါတယ်။ဒေသကာကွယ်တပ်ဖွဲ့ဘူမိုးကျူးနဲ့အဖွဲ့ကဒီတရင်နဲ့ပတ်သက်ပြီးတော့မှထုတ်ပြန်ထားပါတယ်။ဒဏ်ရာရရှိတဲ့သူ12ဦးကတော့ဒဏ်ရာပြင်းထန်တယ်ဆိုတဲ့အကြောင်းကာကွယ်တပ်ဖွဲ့ဝင်တွေကတော့အထူးကမရှိစုခွာလာနိုင်နေဆိုတဲ့အကြောင်းသိရပါတယ်။ကျုပ်ပင်ကောင်းမှလည်းငြိမ်းချမ်းအတွက်တိုက်ပွဲရှိမယ်ဆိုတဲ့ကြွေးကြော်တန်နေတဲ့သူစစ်အာဏာရှင်စန့်ကျင်လှုပ်ရှားမှုတပိတ်တွေအောင်မြင်ပါတယ်။ရှူပူမှလည်းအကြမ်းစစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြမှုတွေတွေအောင်မြင်ပါတယ်။တန်လေးမှအကြမ်းစစ်အာဏာရှင်စန့်ကျင်ကံမိတ်ပြုလုပ်ခြင်းတွေလည်းအောင်မြင်ပါတယ်ခင်ဗျာ။ဒီကြီးမှာဆွေးနွေးစရာလုံးဝမရှိပါဘူး။မြန်မျိုးနယ်မှာရှိနေတဲ့ပြည်သူလူထုကဒီခံယူချက်တွေနဲ့တူယနေ့ဒါဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ခဲ့ပါတယ် Welcome to Mandalay Signboard အောက်မှာလဲသူ့ကျုံဘွားကလွတ်မြောက်ပြီးစစ်ကျုံဘွားကရုံတွေကြစာရန်တွေကိုချိတ်ဆွဲပြီးတော့မှယနေ့ဇန်နဝါရီလ၄ရက်နေ့မှာဒါဆန္ဒပြခဲ့နိုင်တယ်လို့မန္တလေးမြို့35လမ်းနဲ့မြို့ပတ်လမ်းရှိဝက်ကမ်းတူမန္တလေးဆိုင်ဘုတ်အောက်မှာဖြစ်ပါတယ်။အောင်တပြေနဲ့တူကြုံဘွားကလုတ်ခဲ့ပြီးစွကြုံဘွားကယုံထွက်ကြစာရဏိကိုဒါကမ်ပိန်းအနေနဲ့ပေါ့နော်တပိတ်တချွတ်လှုပ်ရှားတဲ့သူတွေညီကိုမောင်မတွေကပါဝင်လှုပ်ဆောင်နိုင်ခဲ့ကြပါတယ်ခင်ဗျာ။တရားဝင်အကြမ်းစစ်ကောင်စီမင်းအောင်လိုင်းနော်အကြမ်းစစ်ကောင်စီခေါင်းဆောင်မင်းအောင်လိုင်းနဲ့တရားဝင်အကြမ်းစစ်တပ်ကိုပန်ပိုးနေတဲ့ဝင်စင်လောက်ရက်ကိုမြန်မာနဲ့ကမ္ဘောဒီးယားအရက်ပတ်အဖွဲ့218ခုကပြင်းပြင်းထန်ထန်ရှုံချလိုက်ပါတယ်။နိုင်ငံတကာကအရေးယူရန်ကိုလည်းတောင်းဆိုထားပါတယ်ခင်ဗျာ။အခုချိန်မှာကတော့ဒါအရန်ကိုဒါရှင်းလင်းပြတ်သားတဲ့ NUG ကနေပြီးမှအကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးမှလွတ်လပ်ရေးနေ့မှာပြောခဲ့တဲ့အဟောက်ကိုဒါစပီအောက်ထပ်လုပ်ပြီးမှဖြစ်ပါတယ်။အကြမ်းမစစ်ကောင်စီမဲအောင်လိုင်းနဲ့စစ်ရာဇဝတ်ကောင်တွေကိုနိုင်ငံရေးစကားဝိုင်းမှာတွေးဆဆွေးနွေးသွားမှာမဟုတ်ပါဘူး။ပြည်တွင်းပြည်ပရာဇဝတ်တရားရုံးကိုပို့မှာဖြစ်ပါတယ်။ NUG တမရကနော် NUG ရဲ့တမရကတိုင်းပြည်ကိုအတိပိန်မင်းကိုဒီနေ့တရားဝင်ပြောကြားလိုက်ပါပြီ။မြန်မာနိုင်ငံမှာတရားမဝင်အကြံဖတ်စစ်ကောင်စီမင်းအောင်လိုင်းနဲ့တရားမဝင်စစ်ရာဇဝတ်ခေါင်းဆောင်တွေကိုနိုင်ငံရေးစကားဝိုင်းမှာတွေ့ဆုံမှာမဟုတ်ပါဘူး။ပြည်တွင်းပြည်ပရာဇဝတ်တရားရုံးကိုပို့ဆောင်သွားမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရက NUG ရဲ့တမန်တူဝလာရှိလက်ကတိုင်းပြည်ကိုပြည်သူလူထုအားလုံးကိုအသိပေးတရားဝင်ပြောကြားလိုက်ပါတယ်။ဒီနေ့ကြာရောက်တဲ့84နှစ်မြောက်လူလက်ရင်းနေအဖြစ်မိခွန်းမှလည်းပြောကြားခဲ့တာဖြစ်ပါတယ်ခင်ဗျာ။အဲတော့ NUG ရဲ့ရှင်းလင်းမှုပြသမှုတွေကတော့အရင်ကောင်းတယ်နော်။အဲတော့ရောင်းတိကြတယ်ရှင်းလင်းတယ်ဒီကလေးရောဖြစ်တယ်မန္တလေးမြို့နယ်ကောင်မှာအကြမ်းစစ်အာဏာရှင်ဖြုတ်ချရေးစစ်ကောင်စီတောက်တိုင်မှန်တဲ့များစန့်ကြည့်ရေးရတာကတာတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေခင်ဗျာစစ်ကောင်စီက3ရက်တုန်းကလောက်ခဲကင်းနေကြဆောင်တဲ့ BGF မှာစစ်တီနှုတ်ကိုပြစ်တတ်လိုက်ပါတယ်ကချင်ပြည်နယ်မြို့နယ်6ခုမှာတရားမဝင်အကြမ်းစစ်ကောင်စီကထုတ်ပြန်လိုက်တဲ့မြန်မာပြည်ရာအပါအဝင်အကြမ်းစစ်ကောင်စီဘက်ကထုတ်တဲ့မြန်မာပြည်ရာအပါအဝင်ထုတ်ကုန်တွေရောင်းချခြင်းတွေလုံးဝမပြုဖို့အတွက်ဖမ်းဆီးအရေးယူဖို့အတွက် KIU ကိုအစိုးရတရားဝင်ကြေညာလိုက်ပါပြီပြောချင်တာကကချင်ပြည်ကိုအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ထုတ်ကုန်တွေလုံးဝဝင်လို့မရတော့ဘူးဆိုတဲ့အကြောင်းဖြစ်ပါလေရင်းမပင်မှာလည်းဆင်အနာရှင်ဖြုတ်ကြရဲ့အာယုတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်လောက်လုံးမှာလည်းသူ့ကျွန်ဘွားကလွတ်ခဲ့ပြီးစွကျွန်ဘွားကရုံးတွက်ကြအာယုံဥတပိတ်စစ်ကြောင်းပြုလုပ်ခြင်းအောင်မြင်ခဲ့ပါတယ်ခင်ဗျာနောက်ထပ်သတင်းကောင်းလေးတစ်ခုကတော့ခဏနေမှာ live play ချက်ချင်းတက်ပေးပါမယ်เนาะသတင်းကောင်းလေးတစ်ခုရှိပါတယ်เนาะအဲ့ဒီသတင်းကောင်းလေးတစ်ခုကခဏနေကြလို့ရှိရင်
โฮเว็บเพจการนี้จะนำไปวิวามีอะไรที่เว็บเพจการเราดามพิวทันได้ไม่มาไหนแกนั่นที่ด้านนั่งอ่านตระหนี่กูที่มาจะนำไปวิไลพาวีน้องน้องถ้าตระหนี่เขาเล็กคุยสิบานเลยเชียงเขาเองโฮเว็บเพจมาด้วยไหมตระหนี่เขามาชีสเต็มมาเลยจะสวัสดี